ခမဲ့စကားပေါင်း100ကျော်မြမရုပ်ရှင်တွေဗီဒီယိုစကားသစ်စကားကောင်း1500ကျော်မြန်မာနိုင်ငံမှာသက်သာဆုံးစင်းလုံးတနေရာထဲမှာအဝကြည့်နိုင်မယ်မဟာမိုဘိုင်း application ရုပ်ရှင်ကိုမရှိတဲ့နေတွေမှာအခုလို application ကနေကြည့်နိုင်တယ်ဆိုတော့ဟာမိုဘိုင်း application ကမဟာမိုဘိုင်းကနေပြီးတော့မဟာမိုဘိုင်း application ကဟာမိုဘိုင်း application မှာမဟာမိုဘိုင်းမှာကြည့်လို့ရပါပြီရှင်ကြည့်လို့ရပါပြီလို့တင်ကောင်းပါကြပါတယ်ရှင်ကြည့်ရှုအားပေးကြပါလို့ခင်ဗျောင်းကြည့်နော်လေးစားရမှာပါကိုသိန်းတို့ပြောကိုသိန်းတို့ဘယ်လိုလဲကွာဟိုကျွန်တော်တို့ကိုသိန်းတို့နဲ့တွေ့ကြုံလို့ပါခင်ဗျာအော်မောင်သိန်းတို့တို့လင်မရမိဘကြောင့်တော့ချက်ကြုံနေရတယ်ကွာမောင်သိန်းတို့ဟေ့ကွာအဲ့ဒါရောက်နေတယ်ကွာအော်ဘယ်လိုလဲလို့ငါကျေးဇူးရှင်ပဲလာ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 ထိုင်လာကဲလာထိုင်ရကွာเอ้กว่ามะเน่กระเเละชี้ตาพี่ป่วยเผยสีกระเเละแอดเดรีลาไล่มาชมเหมียวนี่ดากว่าอ๋อแม่มายดาหยอกจาเปียวๆนี่แหละเจซูရှင်มองตาจอสร้าตู่เว้กว่าตู่เจซูจองแม่ย้อมดาเเละยาลีนี่ปามะวาดาบ่กว่าน้องดาเจ้าจองอ๋อโต้งทัวไอ้มาคณะคณะเปียวบาเลยเจซูติมาเลยจำมาละเราขึ้นมาเฮียวเล่เดทาไปบ้าเลยอ๋อเฮ้ยพี่บ่งငါခေါ်တော့မှတော့မင်းငါနဲ့လိုက်မလာပဲနဲ့အခုကမှဘာအရေးကြီးတဲ့ကိစ္စရှိလို့မရန်ကုန်ကိုတက်လာရတာတော့အဲကျွန်တော်ကတော့ကျွန်တော်ဝါသနာပါတဲ့စာရေးဆရာအလုပ်ကိုမြို့မှာအဆက်အသွယ်ရအောင်လုပ်မယ်ဆိုပြီးတော့ထွက်ခဲ့တာပဲဗျအဲတာချုံကတော့တနေ့အတွင်းကိုအပူတစ်ပြင်း30ရအောင်ရှာမယ်ဆိုပြီးမြို့တက်လာခဲ့ကြတာဗျဟဲ့တနေ့အတွင်း30ရအောင်ရှာမယ်ဟုတ်လားမောင်သိန်းထုံးလို့ရကွာမျိုးတော့တက်လာတာအနည်း20ကျော်ပြီ။တင်း20ရဖို့နင်းနေတာတာ။ခလေး3ရောက်ပဲအဖတ်တယ်နဲ့။ဦးလေးရလေဗျာ။ခလေး3ရောက်ရဲ့စားစရိတ်ဝစ်စရိတ်ကြောင်းစရိတ်ကြီးကြောင်းဒီငွေမစုမိတာပါဦးလေးရ။နောက်နဲ့နေပါဦး။မင်းကတနေ့အတွင်းတင်း20ဆိုတော့ဘယ်သူပစ္စည်းပျောက်လို့ရော်ပေးရမှာမို့လို့အပူတစ်ပြည့်လိုအပ်နေရတာလို့။ဘသူပစ္စည်းမှပျောက်တာမဟုတ်ပါဘူးဗျာ။ตู้เย็นเนี่ยมาชี้โลชี้มั้นไม่ติดไอ้ฉิกก็วงสู่ปอล่ะတော့ပြုံးဆိုပြီးတိတ်20လိုလာတော့ဒါပါပဲဗျာမင်းอ่ะလဲกว่าငါနားလဲအောင်ရှင်းရှင်းလင်းလင်းပြောစမ်းมาမင်းပြောมาပို့ရှုပ်ကုန်ပြီကဲခမားနားလဲအောင်ပြောရမယ်ဆိုရင်တော့ကိုသိန်းတွင်းကိုตาจ่อရဲ့ฉิปုံมีအစအဆုံးပြောရမှာဗျာเอ้ကိုตาจ่อရဲ့ฉิปုံมีအစကဒီလိုဗျာဟယ်လိုဟယ်လိုဖူဖူတက်စီတက်စီဟယ်လိုတက်စီဟယ်လိုကိုသားကျော်ခင်ဗျာကိုသားကျော်ဆွဲဆောင်ရမင်းသားကြီးကိုသားကျော်ခင်ဗျာအလူအိမ်မှာရေလိုလေးပါသဖြင့်ခြေထဲမောင်းလေးတကွာအလူအိမ်တို့အမြန်ဆုံးကြွားရပါခင်ဗျာကိုသားကျော်ကိုသားကျော်ဖူဖူလာပါပြီဗျာလာပါပြီအဖမေများတို့အိမ်မှာတောက်ရေမရှိလို့ထဲပေးနေလို့ပါဗျာ
ကိုမောင်ဗျာဒီနေ့တင်းလဲနေပါလားဗျာဟာမင်းပြောပုံရငါအရင်ဒီတော့ဆုတ်ပြက်နေတာကြည့်ရလားမဟုတ်ဘူးလေဗျာဒီနေ့ကပိုများထူးနေသလားလို့ထူးရမယ်လေကွာဒီနေ့မင်းတို့ရွာပိုကြီးထွန်းတို့အိမ်မှာအလူလောက်ကိုင်းနေလေရွာလေးကကုံမကြီးအမျိုးသမီးတွေလာပြီးဝိုင်းလောက်ပေးကြမှာငါလည်းလူမျိုးကြီးမလားနည်းနည်းပါပါတော့ပြင်ဆင်လာမှာပေါ့ကွာအေးဟုတ်တယ်ဟုတ်တယ်ဗျာအာတော့ပါပြီကွာတော့ပါပြီကွာဘဲကောင်းနေလမ်းမေးမှာဖင်တန်ရမ်းပြီးပါသွားလည်းမသိဘူးအားရပါရကော်တောက်လိုက်လို့တော့ကွာဖမ်းမတုံးနဲ့လीမတုံးနဲ့ကိုမောင်များအစင်တိုင်းနဲ့ဒါလေးကိုကော်တောက်လို့ဘလုံးဖြစ်ပါလေဗျဘာလဲပိုက်စားနေပြီလားဟိုကြထမင်းကျွေးပါဗျဟိုကြမှာပဲတုတ်တော့ဒီပါစကားတွေပြောလားဘာစကားတွေပြောလဲကိုမောင်များပဲဒါလေးကိုကော်တောက်မယ်ဆိုအာကော်တောက်မယ်ဆိုတာဆဲတာကိုပြောတော့ကွာငါဒါတော့ဘာလို့ကော်တောက်မှာလဲဒီလိုตุตุเลยอ่ะบดุเลยยีท่านน่ะมาโกดาจ่อเลยเปียยีเลยหล่าเด้อกัวอ้าตีก้าวเรางาตีน่ะบ่กัวဒီကောင်နောက်ကခတ်ချောချောခတ်လလကောင်ပါလေးပြောတာဟိုသူ့တော့ကျွန်တော်မသိဘူးဗျသူ့ဘေးနားပါလာတဲ့သူကတော့ကျွန်တော်ရွာဘာကြီးအောင်လာရဲ့တမီးထွေးငယ်တဲ့ဗျဘာလဲကုမောင်ဗျစိတ်ဝင်စားဘူးလားသွားမယ်လားဟောနေဦးလေကွာဒီအနိုင်ကြီးနဲ့သူ့နားကိုဘယ်လိုကပ်လို့ကောင်းပါလဲတော်တော်နန်းနေတယ်လာရေပြန်စေးမယ်ပြီးတော့မှနောက်တစ်ခါပြန်လာမယ်နောက်တစ်ခါပြန်လာမယ်လာပါလာရှောင်းကနေလာပါလားဗျာ။ဒီကဘုဒ္ဓမိဘလိုလုံးလိုက်တာလေကွာ။ကြောင်မျက်စိချိန်မှာကန့်လန့်ကန့်လန့်လှုပ်နေလို့လှုပ်ကြလိုက်တာ။ဟာ။ဟိုကရေတန်းမုန်းကြီးနဲ့ကွာအလေးကြီး။မင်းကဘာပါလို့လဲ။ရှောင်းကြီးရှောင်းကိုမင်းရှောင်းပေးရမှာပေါ့ကွာ။ဒီလိုကောင်မျိုးအတွက်နဲ့ကျုပ်ကမှခြေတယ်နဲ့အနောက်ကြမခံနိုင်ဘူး။ဗျာမကျင်နဲ့လား။ကျင်နဲ့ပါလား။ဟင်။ဒီလိုကောင်မျိုးပဲဆုံးပါแฮ่ทวิงเหรอดูเลียะดูเลียะอภิตูมาเลยมะเนี่ยญาติมาเองอยู่ยောက်ตาโหโหเล็บปัดมาณีเลยซะตะหยอกล่ะฮะหอดเหรอโหตูหยอกแม้นอมางาไม่ตีอ่ะวะล่ะแฮ่ไม่ตีมะเลยกูพุทธาเนี่ยเองก็มาไม่ล่ะโหโหตูเลียะหยอกนี่มาไม่ตีหรอกวะแฮ่โหน้องเนี่ยใส่ไปแล้วณีไดหยอกต่อมาตีล่ะโหดันเนี่ยโหไหนมะเลียะบลูขอแลเนี้ยแหละโอ้เนี้ยแหละล่ะဟုတ်တယ်ဒါကိတော့တာတော့ဟောရစားစိတ်ချဗျာကျွန်တော်ဗိုက်စာနဲ့အပြူဆွဲတော့မှာလဲလဲလဲခြံတော့ဘာလို့ညလူကြီးကြောင့်စားဖို့လေဟာစိတ်ချစိတ်ချကျွန်တော်ဖက်ကဘလောက်ထည့်တဲ့ဆန့်နေဗျာဆန့်နေစားစားစားโอเคโอเคအားရပါစားကြโอเคโอเคပြီးဟာလူရီတော်ပြည်နေပြီဗျာအေးကွာဟာဒီဘက်မှာချောင်းဒီဘက်မှာဝင်စားလိုက်ရပါကြကိုကျွန်တော်နောက်မှာပဲစားတော့ဟာမဟုတ်ဘူးလေတာကျွဲမင်းတချိန်ကုန်လှုပ်လှုပ်ထားရတာမင်းအရေးကြီးတယ်လာစားမှာလာတခါလဲစားမယ်လာထိုင်ထိုင်ထွေးထမင်းနှစ်ပတ်ပဲဟဲ့မင်းကနားလာမယ်နော်သူထိုင်တော့ပါဖြစ်လေခမည်းကိုပြောရတာမဟုတ်သူ့ကိုပြောနေဟဲ့ကောသူ့ကိုပြောရတယ်ငါ့ကိုပြောတာအတူတူပဲကွာဘာလဲသူကခမည်းရောက်ဖို့မလို့လားဟဲ့ငါမှညီမမရှိဘူးမင်းမှညီမရှိတယ်ဘာပါစကားပြောမင်းကဘာစကားပြောတော်တော်ပါတော့ဗျာဆိုရဲတော့မှစားတော့နော်ဟိုလူရှင်နေအားနာဆိုင်နော်လားတိုင်းစမ်းမှာကွာလူလူကြီးချမင်းစားတာဘာဖြစ်လဲကွာဟဲ့မေထုံမဲ့ဆက်ပြီးမွေးထားတဲ့ကောင်တကောင်မှမပေါ့မစကားပဲတော့မမိုက်ရိုင်းနေတော့ဧည့်သည်ရှိနေလို့မင်းကမိုက်ရိုင်းတာလူလူကြီး question ဆက်ဆံပြီးပြောတဲ့စကားအဲ့ဒါမင်းမိုက်ရိုင်းတာဟုတ်ပါဘူးစကားရင်များလို့လာပါကိုဖွင့်ဆောင်ရတယ်နေစမ်းမှာထိုင်စမ်းမှာဟဲ့ကူဂျိုပါရဲ့သားနဲ့မှမခွေ့တတ်လို့ရှိရင်လူတွေကနှစ်ဖားချိုးထိုးကျင်ကြစားအကုန်စားမယ်စေနာရှိလို့လူလာအကုန်စားဟာသားကြောင့်ထွေးစားပြီလားကွာမစားသေးဘူးဟောမင်းပိုက်စားနေပြီလားဟုတ်မစားသေးပါဘူးဟိုကိုင်းချုံးဘာပြန်ခိုင်းတာရှိလို့လားဟုတ်ကွာဟိုနွားစားတွေမနဲ့ထဲကလုံးဝမကြွရသေးဘူးကွာတော်စားနေကြပြီဟိုမင်းမစားသေးဘူးဆိုရင်နွားစားတွေကြွပြီးတော့စားလိုက်ပါလားကွာအော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တော့ကြွလိုက်ပါအေးကျေးဇူးပါကွာနော်ແນ່ຮູ້ດັ່ງລົງວ່າແລັບບໍ່ດາເບຍຍောက်ແກ່ເດຊູເອີ້ຊິຊິດີບໍ່ຊິ
ချီနေကတော့တော်ဆိုးပါရဗျာကျုပ်တန်းတလျှောက်ဓာမျိုးတစ်ခါမှကိုမတွေ့ဘူးဗျာကျုံကြီးရွာဆိုရင်တော့ရွာလုံးကျုပ်ကိုပျောက်သွားတာပဲခမညီမိသားစုရောပါသွားသေးလားပါတယ်ဗျာကိုချီနေပြန်ရှာလို့မတွေ့အောင်ကံကောင်းထောင်းမှလို့သူသမီးလေးတယောက်တော့မြို့တက်ပြီးကြောင်းတက်နေလို့လွတ်သွားတယ်ဗျာအဲ့ဒါသူခမညာမျက်စိတငယ်ဖြစ်နေမှာစိုးလို့အိမ်ကိုခေါ်လာခဲ့ညာမှာကျုပ်တို့ပြန်ရောက်တယ်ဗျာလာသူ့အမွေစားအမွေကနေနဲ့မွေးစားမှာပေါ့ဗျာကောင်းတာပေါ့ဗျာကောင်းတာပေါ့မေဟေးသမီးတို့ပြန်တော့မေသမီးအတူတူပြန်ရမယ်လေသမီးရဲ့ညာခေါင်းနဲ့မူးနေလို့တဲ့ဩအေးခီးပန်းလာတယ်ဆိုတော့နေပါခေါင်းမူရပါဖြစ်မှာပေါ့ကဲအိမ်ပြန်ပြီးနားနေလိုက်သမီးရဲ့နော်ဟုတ်ကဲ့လေလေတော့လေသမီးတို့သွားရမှာနော်အေးအေးသမီးသွားသွားမေเอ๊ะๆโอ้ตัวอ่ะอู้อ่องล่ะตูมาล่ะหอดแหละกว่าง่าญีเยตะมีอมวยซาอมวยกามวยซาผู้ซุบิขอลาล่ะดิอ๋อถ้าซุบิตัวอ่ะโหดีกว่ามาตะตะลงนี่တော့มาบ่เอ้ยบ่กว่าโดนเนี่ยอดุตะตะลงนี่ย่าတော့มาบ่ถ้าซุบิเนาะนอกซุบิกวนไล่ล่ะเลยเลยซีลามาเลยตีล่ะเมซามาแล้วนี่ก้าวน่ะเว้ยบ่ผิดล่ะบ่ผิดมาเลยเว้ยตัวกาลาซาดิอ่ะกวนไล่เองข้าวปอกปุ๊ดลาจ๋ามาเปียยกแล้วทุ่ยได้ทุ่ยไปโหเปียวเปลี่ยนตัวจ้ะပြန်သွားကြပြီပဲငါလည်းကြပါလေကွာအဲ့ဒါအခုဘာဆက်လုပ်ကြမင်းအဲ့ဒီကောင်မလေးပမာနေတယ်ဆိုတော့တိတ်တိတ်ချာချာစုံလာဟုတ်ကဲ့ဟုတ်ကဲ့ဒါတော့မင်းဘူရာဘူရာကြီးဟာဘာလုပ်လို့လဲဟမ်ဟောဟိုရွာလေးကအလူသွားမလို့ကိုဘူရာရုပ်လာခေါ်တာပါဦးဟိုမင်းကောင်တင်းမောသားအဲ့ရတော့နိုးမတင်သေးဘူးဟာကိုဘူရာရဲ့တင်းမောသားအဖေတော့ရှောက်လိုက်တာလေကျွန်တော်တော့မသိရပါလားဟဲ့ဟိုပြည်တွင်းတင်မောလားနိုင်ငံသားတင်မောလားဘာတင်မောမှာမဟုတ်အိမ်ဆောက်လူလည်းမရထင်းဆိုင်လူလည်းမရတင်မောပင်ကအသားကိုပြောတာဟေးအားမတုံးမရတဲ့လာတာကနာဗျာအေးကောင်ကြီးပြီးတော့နှစ်ဘာမှမရှိတဲ့ကောင်ကိုပြောတာဩဟဲ့မြန်လာတော့ဟဲ့ဟဲ့ဟဲ့ကောင်ဖုတ်တာအမလီမလီမလီဟာမဝွင့်ရင်လုံးတိမ်ထားတဲ့ပစိုးမင်းဝင်လာတယ်ဟာဩဦးလေးရလေဗျာလူမအုတ်တောင်းမအကွက်လေဗျာလူသေးရှူသေးပြောတော့နည်းပါဝေအောင်မှာပေါ့အခုကအလူသွားမဲ့ဥစ္စာကိုဒီကမတာနဲ့တောင်ကြည့်မကောင်းပါဘူးပါစိတ်နဲ့ခက်ရောင်နဲ့ပါပြတ်ပါဘူးဦးလေးကလေကျွန်တော်ဆိုဘယ်တော့မှအကောင်းမမြင်ဘူးမင်းကအကောင်းမြင်အောင်မင်းကကောင်းတယ်ပါလို့ဟမ်မင်းဒီရွယ်ရောက်ပြီလေပက်ဆံပင်များရှာနိုင်တယ်ပြတ်သားပါဘူးအာဦးလေးကလေဟိုတလုံးလုံးကပဲဟိုကြက်တိုက်လို့ငွေအများကြီးရလိုက်တယ်ရေဘာမင်းကြက်တိုက်တယ်ဟာလားအမလီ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 ဟမ်ဦးလေးကတော့ပါရချူရွာယူကောင်းအောင်လုပ်နေအရက်လူကြီးဟမ်မလားတူလုပ်တဲ့ကောင်ကတလွဲနေနဲ့အမလေးမင်းရောကောင်ဒုက္ခပြေတော့မှာပဲငါကိုလင်မင်းစောစောစီးတည်သွားတာမင်းပေးတဲ့ဝတ်ကြွေးတွေစောစောစီးစီးလွတ်သွားတယ်လို့ပဲပန့်လိုက်တော့မှာငါကတော့မင်းဒုက္ခတွေကိုခံဖို့ဆက်ပြီးတော့အသက်ရှင်ပြရအောင်ပါဗောလေဟမ်လားဦးလေးကလည်းဦးလေးကိုကျွန်တော်ဒုက္ခပေးတယ်လို့မတတ်မပါနဲ့ဦးလေးကကျွန်တော်အတွက်ဟိုပါရမီဖြည့်ပေးတယ်လို့အဲ့လိုတတ်မှတ်နိုင်ပိုကောင်းတာပေါ့နော်ဖျောင်းနေအောင်တော့မလားဟိုအလူနောက်ကျနေလိမ့်မယ်လာဟောက်ပါပြီငါကပြောတဲ့ဒီပေါ်သားနော်လာကကနန်းဆိုတာအဲ့တော့ကိုဘိုးဓာကြီးတို့ကတူကြီးနှစ်ယောက်ကနေပြောတစ်စက်ကလေးမှမတက်ကြအောင်နော်မင်းမသိပါဘူးကွာလူဆိုတာလေဘူးသီးလူမျိုးပဲကြီးလာလေအဆန်းချောင်းလေးလေးပဲအမလေငါသမီးနဲ့ငါတူမအလှူမှာတော်တော်မှစားကောင်းခဲ့ကြရလားစားကောင်းပါရဲ့တော်လေမေသမီးလေတူမမျက်နှာကိုပွင့်နေတာပဲဟဲ့ဟုတ်လားသမီးဘာဖြစ်လို့လို့မျက်ညာကြောင့်လေအမေတရားလုံးကနှင်းမြောက်ချော်ရလှရဆိုချီးမွမ်းလိုက်ကြပြောမနေတာဒါပေါ့ပြောလိုက်ပါလားသူ့ဦးလေးနဲ့တူလို့ဟဲ့သူ့ဦးလေးနဲ့တူရမှာလေဒီမှာဒီမှာဒီတော်ကြီးနဲ့တူလို့ဟုတ်ပါဟုတ်ပါဟုတ်ပါမလေတူမချော်လှဒီတူမအရှိန်ဝါနဲ့လေကျုပ်တော်လေကြွားထဲမှာဘလို့မျက်နှာပွင့်အောင်လည်းမသိဘူး။ဟောပါလေရှင်ချောင်းလေးပွင့်အောင်မှာပွင့်အောင်မှာ။ဟုတ်ပေါင်းလား။ဟောပွဲသားလေးကိုမောင်ပြပါလာတယ်ဗျ။အာလာကွာ။ဟုတ်ကဲ့။ဟဲ့။ဟာလေဈေးဆဲအောင်လို့လား။ဟာလား။
nga pe sin goun ni ya do min sit le be shot ma yaung nai naw ya no aku lo lo se de tin go 2000 ma ya yin ma yaung nai go tain tha me so yin naw ma ja kin ma 2000 wa 3000 phit bwa chain tin ni de kwa chin taw ti ba de u le ya da chaung mu le chin taw zee ma sit ba u le taung ne chin ne pe bi we ma ba ya we na de hou bi we pye de so lo shin naw a ne song sian taw wet taw cha tha ma ya ma no ဆရာတဝက်တည်းမဟုတ်ပါဘူးအကြည့်လို့ချင်းတခါတည်းအကြည့်ချေခဲ့မယ်ဟာဟုတ်နေပါအော်အော်ဦးလေးဟိုတခုတော့ရှိတယ်နော်ယောကျွန်တော်ကိုယ်တော်ထဲမှာကုံနေပြည့်နေတယ်ဆိုတော့ဟိုဦးလေးရှိရဝယ်ွားတဲ့ပဲတွေကိုလေဦးလေးအိမ်မှာပဲထားခဲ့ပြရစီနော်ရပါတယ်ရပါတယ်ဟိုမယောင်းရရင်ဆက်ကြမှာတော့ကျွန်တော်ပဲလေးကိုတခါတလေလာကြည့်ပြရစီအော်ဟုတ်တယ်ဟိုကျွန်တော်မြို့ရောက်တုန်းဒေါ်လေးအတွက်လေပါတီဝန်ဆက်ဝဲလာတယ်ဟိုလက်ဆောင်လေးပါယော့ဩဒါမျိုးတွေမလုံဆမ်းပါနဲ့ရပါတယ်သမီးရှင်မေဒီမှာဤတော့တင်းကြီးတော့လေးရဩသမီးနင်းညဟိုအဲ့တဲ့တွေအတွက်လေရင်နွေးလေးအပူလေးလဲပေးစားပါသမီးရဲ့မြင်မြန်လာနော်သမီးဟုတ်ကဲ့ဟဲ့ကိုစည်းစားကြီးအားမလုပ်တာလေဟိုခင်းငယ်တို့အတွက်လေຢາກင်းနေထွက်တယ်ဟိုခရဲသီးရဲ့တင်းမောသီးရဲ့သူပြပြလာမို့လားดูดิไล่กระโดดล่ะบะเน็งกระโดดพี่เออโอ้ดีดีไอ้เยือกอู้ตรงแม่แกตะมี้บ่อยู่ตัวโอเคโอเคยะเฮ้ยไล่กระโดดเอามาซุเปลี่ยนแล้วดิกว่าโอ้ย้างแล้วเลยโอ้ย้างเล่นย้างไหนเยแล้วสาลูกเยนี้จ้ะเลยตอกพี่มาเว้ยตั้วတော့นะแท้ဟာဒေါ်လေးတို့အိမ်ကလည်းဟိုစီကားလာကြီးလားဗျဟဲ့ဖိုးတာအမလေးငါအိမ်ကိုဘယ်ကနေမျက်စိလဲလမ်းမပြီးရောက်လာတာတော့အတော်ရှိတယ်များနင်ထင်သေးရဲ့လားဟမ်ငါအဖြစ်လေငါတူလေးကိုလေမတွေ့လို့ကိုကျင်မောင်နဲ့တွေ့တိုင်းမေးလိုက်ရတာအမောပဲမင်းကတော့အမောခံပြီးမေးနေတာမင်းတူကအလုတ်အားတာမဟုတ်ဘူးတနေ့တနေ့ဆိုလို့ရှိရင်ဖဲရိုက်ကြက်တိုင်နေဟာသူ့မှာနားရတယ်လို့ကိုမရှိဘူးကွာဟာလေအခုတော့မှမင်းကြီးကပတ်စံချီးချင်လို့လာတော့လားမသိဘူးမဟုတ်ပါဘူးဦးလေးရပြည့်ရတယ်ကျွန်တော်ဆိုဘတော်မှအကောင်းမမြင်ဘူးအခုကလေတော့သတိပြရနဲ့လာတာပါဘာဒုက္ခပါလဲမပြောကျွန်တော်မှပတ်စံရှိပါတယ်ဗျာအခုမှထပြီးသတိရတယ်မင်းနဲ့ငါမိန်းမနဲ့တူအီးတော်တဲ့ဥစ္စာမင်းမွေးရရတော်တာလေအခုမှလာပြီးတော့များသတိတရတွေနှစ်ရည်လာလို့ဟုတ်ပါတယ်ဦးလေးအရင်တော့မလာခဲ့တဲ့အတွက်ကြောင့်အခုကလေသတိပြရနဲ့အမှုလို့လေဟိုးရင်တော့မလာခဲ့တာအတိုးချပြီးတော့နောက်နေတိုင်းလာဦးမှာဟိုအတော်တော့ဦးလေးဆိုခွင့်ပြုကျွန်တော်ဒီဘောင်ပြောင်းပြီးနေချင်တယ်ဗျာမနေပါနဲ့ဗျာမနေပါနဲ့ဗျာလေးဦးလေးဟောလားဟေးဟိုဖုန်းကြီးကြောင်းလေဆွန့်ကြိုက်ပေးလိုက်အောင်လားအာအေးသမီးတွေ့ခင်ရှင်မဆွန့်ကြိုက်ပေးလိုက်စမ်းဟုတ်ကဲ့ဖေဦးလေးသမီးရွာဦးကြောင်းမရောက်ဘူးလို့လိုက်သွားကြတယ်ကောင်းသားပဲဆရာတော်လည်းဖူးရတာပေါ့ပဲနော်သမီးရဲ့ထွင်းငယ်ရှင်သမီးပါလိုက်သွားဟုတ်ကဲ့မေကောင်းသွားကြဒေါ်လေးဟိုကျွန်တော်လည်းပြန်တော့ရဒေါ်လေးရဲ့ဩနေပါအောင်ဟဲ့ရောက်တုံးရောက်ခိုင်အေးစေးစေးပေါ့ဟဲ့မိမလည်းပဲသူ့မှာအလုပ်တွေရှိလို့နေအောင်ပါဘောဟုတ်တယ်ဟုတ်တယ်သွားသွားသွားโอเคโอเคနောက်မှပဲလာတော့မယ်ရပါတယ်အားမလာတော့မင်းလာမှာစိတ်ရအောင်ဦးလေလာတော့လာလေဦးလေအားလုံးနော်လေသွားတော့အစိုးရသွားလို့ပြောတဲ့ဥစ္စာကွာမင်းမျိုးမျိုးရဲ့သွားတော့လားကြည့်ရညစီအိမ်နဲ့ကျွန်တော်လည်းပြန်တော့မယ်ဟဲ့ကပဲစာချုပ်ဖို့ကိစ္စဘယ်လိုလုပ်မှာလဲဟုတ်မမေ့ပါလားအာယုတစ်ဖက်ရဟုတ်ကဲ့လားချုပ်မယ်ဆိုလည်းချုပ်လို့ရပါတယ်ကျောင်းကြီးအရင်တော့ရှိတယ်မြေချကွာငါတော့အင်းရတဲ့ကွာအလူအိတဲ့တော်မှာပိုစီနေသေးတယ်။ဟောဒါကတော့ကုဖို့တာရဲ့အညီရှိလို့ရင်ုံတာပဲကျွန်တော်တို့တော့သွားသေးတယ်မဟုတ်လား။ဟောငါသွားရဆိုတာငါတော့ဒီလိုသွားတာပါကွာ။ဟင်ကုဖို့တာရရောနင်းမြလေးကိုမကြိုက်လို့လား။အယောမကြိုက်ကြောင်မိုက်ဖြစ်သွားမှာပေါ့။နင်းမြရောကတော်ရုပ်ငါလိုလူလူမြတ်လိုက်တာဟုတ်တယ်ဟုတ်တယ်ဟိုကုဖို့တာနဲ့ညာလို့ကတော့နင်းမြလေးကလေဖဲသမားအရက်သမားကတော်ဖြစ်မှာပေါ့နော်။မင်းပါပြောတာလေဒီမဲ့ဟဲ့အောင်ငါအရက်ကိုကြိုက်လို့တောင်းတာမဟုတ်စေးပြွားပြမိွေးနေတာအဲ့ဒါဆိုဖဲရော
ဟောညံရွှင်အောင်ညံရွှင်အောင်ဟိုကနန်းတင်ချာလေးမမေ့အောင်လေးကျင်တာဒီမဲရငါဆိုတဲ့ကောင်ကလေအလုတ်ကိုမလွတ်အသေးလို့မလွတ်တာခယူမှလည်းအဆန်နဲ့ဖိုးတာမှလည်းအကြံနဲ့ဘာတွေများကြံနေတယ်လဲကိုဖိုးတာကြီးဟာအကြံကောင်းညံကောင်းရှိနေကျွန်တော်တို့ပေးစားမအောင်လောလောဆယ်ငါကြံနေကြတော့နှင်းမြလေးနဲ့နှီးဖို့ပဲဟိုပါလေဟိုကိုဖိုးတာကြီးကဒေါခင်တိုးတိုးရင်ပြောင်းနေမျိုးလားဟာအဲ့လိုပြောင်းနေုံနဲ့ငါနဲ့နှင်းမြနဲ့ညားမလားကွာဟာအဲ့တော့ဆိုဘာလို့ဖို့လို့ဟောမင်းကလေငါတော်ကတစင်တိောက်ကြဥအောင်လာကိုနော်ငါဖောက်ခိုင်းမယ်ငါနဲ့လင်းမယ်နဲ့အဲ့ဒါမှနီးစားမှာဘောကွာငါတော်ကငေါ့ဆိုမတရားချစ်တာမင်းတို့မယုံရင်စောင့်ကြည့်လေမကြခင်ငါလေးနှင်းမြလေးကလေနီးစားပြီးငါရင်ခင်တော့ရောက်တော့ဟာဘာဖြစ်လဲဘာဖြစ်လဲရက်တီးတာပါတိန်ကြိုက်ပဲယောက်ျားရေဒီမှာအခါရေလေးရေလက်ဖက်တုပ်လေးရေစားလိုက်ပါအောင်တော့အထူးထူးဆန်းလာပါနဲ့ဒီမှာငါပဲစင်းကုံရောင်းလို့ရတဲ့ပတ်စံတွေတော့တောင်းမှမစင်းစားနဲ့မနဲ့ဖြင်ငါကိုမြို့တက်ပြီးရွှေဝယ်မလို့ဗျမန်လေးတိပါတယ်တော့တော့တူမအချောအလှလေးကိုတော်ဆင်မလို့မလားလို့ဒါပေါ့ဗျာဟိုမင်းပစ္စည်းတွေယူဝတ်ပြန်တော့လည်းမင်းကကြိုက်မှာမဟုတ်ဘူးလေသမီးပစ္စည်းတွေကြာပြန်တော့လည်းမသိတော့ပြန်ဘူးကွာအဲ့တော့သူကတို့မွေးစားထားတဲ့တို့သမီးလေးဖြစ်နေပြီမျက်နှာမငယ်အောင်ထားမှာပေါ့တိပါတယ်တော့ကျုပ်ကလည်းလေနှင်းမြလေးကိုကျုပ်သမီးအရင်လေးလိုပဲချစ်တယ်တော့အဲအဲ့ဒါကြောင့်လေဟိုမတော်တရော်လူတွေနဲ့တွေ့သွားမှာဘူးလေကျုပ်ကစိုးရိမ်နေဟာစိုးရိမ်မှာအဲအဲ့ဒါကြောင့်လေဟိုကျုပ်တို့ဖိုးတာလေးနဲ့လေနေရာလေးချထားပေးလိုက်ရင်မကောင်းဘူးလားလို့မကောင်းပါဘူးဟုတ်တော့ဘာဖြစ်လို့တော့ဘာဖြစ်ရမှာတော့မင်းတို့ကပဲသမားအရက်ကျိုး100 ကို 110အလုံးမရှိလက်ကျောမတင်တဲ့ကောငါတို့မှအလိမ်ပါလေးနဲ့ကတော့မဖြစ်ပါဘူးညာမဖြစ်ပါဘူးရှင်ရလဲလေချက်ချင်းစဉ်းစားပြီးမဆုံးဖြတ်သွားမှာနဲ့ဟိုကျမတို့ဖို့တာလေးရလေလူပြောလူလို့မလို့လွတ်လွတ်လပ်လပ်နေတာအိမ်တော်ရဲ့သားကြသွားလို့ရှိရင်လေသူ့ကိုယ်သူထိမ့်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 နဲ့နေသွားမှာပါဒီမှာဒီမှာကိုဖိတ်ချင်းဖိတ်လေကို့ရဲ့ကိုဖိတ်တာမကောင်းဘူးလားလို့မကောင်းပါဘူးလို့ညိတ်ထဲညိဖိတ်ချင်းဖိတ်အဲ့ဒီပုတ်စော်နန်နေတဲ့အကောင်ငါ့အိတ်ထဲတော့အဖိတ်မခံနိုင်ဘူးနော်တော်ကြငါ့ကိုမှာအပုတ်စော်နေနန်ကုန်လိမ့်မယ်သိလားကြော်ပြီမစားနဲ့တော့ရပြီရပြီရပြီမစားသေးဘူးလေမစားသေးလည်းရပြီလို့ညိတော့ငါ့ဖို့ချင်းတင်လာပြီဟန်ဘက်မယန်ဒီ6တန်နဲ့ရွာဘုံကလာသူ့ပြပြလက်လက်မွတ်မွတ်ညက်ညက်ရှွန်းရှွန်းဆက်မြဝင်းလက်ရောင်ရွှေအကောင်ပေတိเออเอ๊ะบาริชุ่นเนี่ยแหละเปียอ๋อดีมากว่าณัชญ์นาวอ่ะธาตุกัลยาเนี่ยอหล่าโอติ่ละเปียนยะดุไปเทมาพั่วแหน่บีเยดาเราตะโบจะลงลงงาชุ่นเลยล่ะกว่าโอ้บาริเมียอหล่าตองตะโบจะเสียไปปาโลเลยฮ่าปาละบ่กว่าณัชญ์นาวอ่ะธาตุกัลยาเนี่ยอหล่าบลาดิหละเลยส่วนณัชญ์6ยัวก็ณตะมี้ถีแท้ตองหละเด้โลเยดาดากว่าโอ้ธาตุกัลยาอหล่าตองหละโลล่ะเอ๊ะอ๋ออะไรတော့ငါပဲသိမလဲကွာသူချစ်တဲ့သူဆိုတော့သူ့မျက်စီထဲမှာလှနေမှာပေါ့ငါတို့မလေဥအောင်လှရဲ့သမီးထွေးငယ်လေးကိုဟောဒီရွာမှာအလှဆုံးလို့ထင်နေတာကွာခမရသာထွေးငယ်လေးကိုအလှဆုံးလို့ထင်နေတာဟိုသူ့အမေဒေါခင်တိုးကြီးကတော့လေခမရကိုမျက်စီစပုံမွေးစူးနေတာဟာအဲ့ဒီမိန်းမကြီးကြောင့်ထဲ့ပြောမနေပါနဲ့ကွာအဲ့ဒီမိန်းမကြီးကလေငွေကိုကိုွယ်နေတဲ့မိန်းမကြီးကွာအလကားပါကွာကြံတာဘာမှနားမလဲဟိုသူပြောတာကတော့ငွေရှိရင်အရာရာပြည့်စုံတယ်တဲ့။ဘာပြည့်စုံလဲ။ငွေဆိုတာစားစရာကိုပဲဝယ်လို့ရမယ်။အရာသာရှိမှုဝယ်လို့မရဘူးကွာ။ဆေးဝါးကိုပဲဝယ်လို့ရမယ်။ကျန်းမာခြင်းကိုဝယ်လို့မရဘူးကွာ။အစေပောက်ကိုပဲဝယ်လို့ရမယ်။တစ္ဆာရှိမှုဝယ်လို့မရဘူးဆိုတာဒီမိန်းမကြီးနားမလဲပါဘူးကွာ။ဟုတ်ပြီးတော့ဟိုသူကပြောသေးတယ်ဗျ။ခမရကိုလေဘယ်လောက်ကမှလက်ကြောတရအောင်မလုပ်ချင်တဲ့လူတဲ့။အော်မာ။ तू ကအလောက်ကြောင့်ဘလောက်နားလဲလို့လဲ။ဒီမှာမင်းသိအောင်ငါပြောပြကိုကာယကိုအရင်တီးပြီးလှုပ်တဲ့အလုတ်သမားအဲ့ဒါကာယအလုတ်သမားကွာအုံနောက်ကိုအရင်တီးပြီးလှုပ်တဲ့အလုတ်သမားအဲ့ဒါညာနာအလုတ်သမားကွာငါဆိုတဲ့ကောင်ကအုံနောက်နဲ့တွေးလက်နဲ့ရေးနှလုံးသားကိုပါအရင်စိုက်ထုတ်ပြီးလှုပ်ရတဲ့အမှုပညာသမားကွာဘလောက်ပင်မနဲ့မှတ်လဲကျွန်တော်ကတော့ခမရကိုနားလဲပါတယ်ဒါပေမဲ့ဟိုထွေးငယ်ရဲ့အမေဒေါခင်တိုးကြီးနားလဲဖို့လည်းလိုသေးရနော်ဟိုဘာဖြစ်လို့လဲဆိုတော့ခမရကသူ့သမီးကိုကြိုက်တာလေအဲ့တော့သူ့အမေနဲ့တော့တက်အောင်ပေါ့မှာဖြစ်မှာပေါ့ဟာသူ့ကြိုက်ဖို့မလိုပါဘူးသူ့သမီးကြိုက်ဖို့ပဲလို့ထွေးငယ်ရောခမရကိုကြိုက်လို့လားအေးဟိုလူတော့ကြိုက်တာမကြိုက်လားမသိဘူးကွာငါရေးတဲ့တချင်းကိုတော့သူကတော်တော်ကြိုက်တယ်ကွာဒီညတော့မှလေသူတို့အိမ်ရှိမှငါတချင်းအစ်စ်ကလေးတွေကိုသွားဆိုပြအောင်မယ်ဘေးဒီညလိုက်ခဲ့ပါလား
ไล่แกมาไล่แกมาโหดาเมอะกูรอชีตั้วทันไล่วะเอ๊ะนะเอ๊ะเฮ้ยตูเนี่ยจันน่ะมางาอี้เฉยไปแล้วตะบาลาเลยล่ะฮะนายโยจันลูฤไอ้เฉยมันน้ําไม่เลยล่ะลูฤไอ้เฉยส่วนเม็งก็เอาบาไปลูอเปลี่ยนยောက်ฮะดางาไอ้อดอเองามาสอกๆปั่นกวนสิเลยมันน้ําไม่เลยล่ะอ๋อบูตีมาอี้ล่ะดอนดิมาพุทธาเม็งแลลูบิโอ ลูบิโอโซดายูต้าซาลูบิโอเล่ปั่นกวนอ่ะลูบิโอไล่มาชื่อเลยกว่าอ่ะป้อเนี่ยไม่เปล่าเนี่ยไม่รู้อู้จะเช็ดเช็ดเนี่ยถั่วมาไม่ถั่วเดี๋ยวด่าไปเปล่าเราก็พูดอะไรอย่าป้อมาเมื่อว่าตรอลูบ้าว่าบาพี่เสร็จแล้วแกเปล่าเนี่ยอ่ะบาพี่เสร็จมาบาพี่เสร็จมาพูดอะไรเนี่ยฮะลิลิอ้วงอ่ะกูตาเจ้าตัวอ้าโก้อ่ะ ဟုတ်တယ်မင်းများတာရင်လေးတယောက်လိုကိုချစ်တာအိမ်မာလာနေဖို့လေကိုသားเจ้าကိုခေါ်ထားတာအဲ့ဒါကိုသားเจ้าကလေမိမပြုတ်လေရှိတဲ့အိမ်မှာသူ့နေရမှာအားနာလို့ဆိုပြီးရွာလဲပိုင်းမှာသူ့တယောက်ထက်တဲထုံးပြီးသွားနေနေတာသူ့မိမရဆုံးသွားတာရောဟုတ်တယ်မင်းများသူ့ဖေရနဲ့လက်ပဲဆရာလေသူ့မိရဒီရွာသူသူ့မွေးသိမ့်မကြောက်သူ့မိရစုံအောင်သူ့ဆက်နှစ်သားလောက်လဲကြောက်သူ့ဖေရထက်ဆုံးတော့ ဘာလို့ဆွဲဆုံးရမင်းသားလို့ခေါ်ကြလဲ။သူကရွာထဲအလုပ်ကျမ်းမှန်တယ်။အကုန်လုပ်တယ်လေ။မွေးကြီးကိုအဓိကမထားဘူး။လက်မှုပညာမှန်တယ်မြတ်။အစုံတက်တယ်။သူ့ဖေရဲ့အမွေဖြစ်တဲ့ဘယ်လုံငန်းကြတော့ဘာလို့မလုပ်တာ။ဘယ်အလုပ်ကမင်းရဲ့လုပ်တာဆိုတော့ပူတယ်လေ။သူအပူမုံမုံရရဲ့ဟာ။ရေကိုသွားချစ်တာလေ။ရေကျိုးဆယ်ပါမတောင်းမဲနဲ့ပြည့်ရဲဆိုပြီးရေထမ်းသမားလုပ်နေတာ။အာဟဲ
ထုတ်ပြီပဲเนาะဖွားမှာပတ်စံတော့ပြေးစရာမရှိသေးဘူးရပါတယ်ဖွားရေရေချိုးဆယ်ပါဆိုတော့လေမတောင်းမနဲ့တောင်းအောင်ပြေးသေးတာဟေးဇာရုကွယ်ဇာရုဇာရုဟုတ်ကဲ့ဟုတ်ကဲ့ကိုသားကျော်ဟမ်အဖေကညနေကြာအိမ်မှာထင်းလောက်ခွဲပါဦးနဲ့ဟုတ်ကဲ့ဟုတ်ကဲ့ညနေကြာလာခဲ့မယ်နော်ကိုသားကျော်ညအော်မင်းနဲ့တွေ့တာတော့ပဲဟုတ်ငါအခုဖုန်းကြောင်းပြန်လာတာကျားတို့ကဇီရီကိုထုံးတင်ငါကပ်ဖို့လာခဲ့ပါဦးနဲ့ဟုတ်ကဲ့ဦးလေးအော်ဟေးဟေးကောကျေပြပြအမလီဒီဘုံဘုံဒီဘုံအခုတို့ကွာမဟိုဂျိုးတွေခဏခဏတက်တယ်ဟုတ်မင်းကကြီးရဘွားဆိုတော့အဲလက်စလဲတော့တော်တော်ဆွမ်းတယ်ပြောတယ်မင်းအိမ်လာခဲ့ဦးနော်ဟုတ်ကဲ့ပါဟိုလက်မဆွမ်းလာလားပြုတ်စီဆွမ်းလာလားတော့မသိဘူးတော့ဦးလေးပျောက်ဖို့ဒီကဟုတ်ကဲ့အမလီအမလီနေပေါင်းနေပေါင်းအမလီစွဲစုံရမင်းသားကြီးဟိုတော်ပဲဗျာဟိုဘာဖြစ်လာတော့ရွာထိတ်မှာငါနွားစာလဲမြစ်နေတယ်အဲ့ဒါကူပြီးတွန်းပေးပါဦးကွာဟုတ်ကဲ့ဟုတ်ကဲ့ဟိုဒါလေးတော့ပို့ပြင်လာခဲ့မှာနော်နေပါဦးအဲ့ကြီးတော့မပုတ်နေတော့ဒီမှာပဲထားခဲ့နော်ဒါตาကြော့ရေထမ်းပုံဆိုတာတရွာလုံးသိတယ်မပြောက်စီအောင်ထားခဲ့ပါကွာငါအရေးကြီးလို့ပါအရေးကြီးခေခေလာလာကြောက်ပါလာကူရာကူဘောရာတော့နှင်းမြနဲ့နီးစပ်ဖို့အတွက်ဟိုနားဖောက်ဖို့ပြောရတာဘယ်အချိန်ရောက်နေပြီအေးကွာငါလည်းအဲ့ဒါကိုပဲစဉ်းစားနေဟင်ဟိုကူဘောရာပြန်စဉ်းစားနေတယ်နှင်းမြစဉ်းစားမှာမဟုတ်လားမိဘလာပြောနေတာလေငါစဉ်းစားနေတယ်ဆိုတာဥအောင်လာရဲ့အတွေးခေါ်တွေကိုငါစဉ်းစားနေတာ तू ကငါလိုလူမျိုးနဲ့တော့မှ तू ကသဘောမတူနိုင်ဘူးဆိုတော့သူ့ရဲ့တူမကိုဘလို့ကောင်မျိုးနဲ့ပေးစားမလဲဆိုတော့ငါစဉ်းစားနေတာဟုတ်တယ်နော်ကိုအောင်လာရကိုဖိုးတားရဆိုဘယ်တော့မှအကောင်းမမြင်နော်ဟာသူ့အကောင်းမမြင်လေဘာအရေးလဲကိုဖိုးတားရသူ့ကိုယူမှမို့လားနှင်းမြောက်ယူမှဒီမှာကိုဖိုးတားရနှင်းမြောက်ကိုဖိုးတားရကိုပြန်ကြိုက်ဖို့အရေးကြီးတယ်နော်ကြံတာဘာမှမလို့ဟုတ်တယ်မင်းပြောတာမှန်တယ်အဓိကနှင်းမြောက်ရကငါ့ကိုပြန်ကြိုက်ရင်ပြီးတာပဲအဲ့ဒီဥအောင်လာရကိုငါအမြင်ကက်တာနဲ့နှင်းမြောက်လို့မရရအောင်ငါကြံပြမယ်စောင့်ကြည့်你呀哈好把屁股揉过来看你啊来来给给屁股屁股屁股大家瞧瞧嘛冲定来给你来请说哎妈也变你的大伙也让我洗路过来看你啊推荐来这边请你了吗哦真的我洗眼那边原来也留意这个都快要你了哎爸妈妈不呢啊不非要来你冲定来给屁股屁股然后你也想洗对你呀爸妈妈不呢喏ကိုသားကြောင့်မှမိဘတွေမရှိကြတော့နော်ဟုတ်တယ်ဗျ
ဟိုတိုင်းမဲ့တရွာလုံးကကျွန်တော်ဆောင်းလျှောက်ထားအောင်ဆိုတော့တရွာလုံးကကျွန်တော်မိဘဖြစ်နေပါဗျာတရွာလုံးကခိုင်းသမျှအောင်လဲကိုသားကျော်တယောက်တည်းပဲလုပ်နေရဲဆိုတော့သူတို့ဆီကတန်တန်ကြီးရရလားဟိုတန်တန်ကြီးဆိုတာပတ်ဆက်ဘူးလားဟောဟိုအဲ့လိုရရလို့တော့ဟုတ်ပါဘူးဗျာဒါပေမဲ့သူတို့ဆီကမိတာရရလေဟိုပြီးတော့သူတို့ကကျွန်တော်ကိုထမင်းကြီးတော့အဟာရရတယ်အဲ့သူတို့ဟိုတကြီးရွယ်ဝတွေကိုကုညီတော့ကြကျွန်တော်ကုသူရရလေဟိုကျွန်တော်တွေကဘာမှမမလိုရတာဗျာကျမမလည်းမိဘတွေမရှိတော့ဘူးဆိုတော့ကိုချင်းစာပြီးပြောမိရပါတမျိုးတော့မထင်ပါဘူးရပါတယ်ဗျာဟိုကျွန်တော်ကလည်းလေကျွန်တော်ရေထန်သမားဘုရားတိမ်ငယ်လို့ကိုမထင်တာရေကျိုးဆယ်ပါးဆိုတာရှိတယ်လေတက်ရှိစင်လာချမ်းသာရဗလဉဏ်ပညာစင်ကြယ်တန်ရှင်ယောဂကင်းခပင်းချူရန်ကတဲ့ဟိုသူများအကျိုးတွေဆောင်ပေးမှာတော့တနည်းတစ်ချိန်မှာကိုကျိုးအောင်ပါဗောဗျာဟုတ်ဘူးလားเนี่ยเดียวแท้ล่ะตู้ตู้โคอ้อมน่อแท้มาไม่ชื่อกูกูชื่ออ่ะพอดีอ่ะตีนเนี่ยนี่เดียวแท้ไปชื่ออ่ะตุยตรงตีนเนี่ยหลูสกาลีตัวเสนอมาตีนเนี่ยเนาะขณะนี้นี่ห่าวอ๋อตีนเนี่ยแหละตีนเนี่ยบักก็เปล่าจะไม่ชื่อมั้ยพอดีอ่ะกูพูดด่าบักก็เปล่าจะอย่างอันตรายชื่อเนาะขณะนี้นี่เนาะเอ้าหลูเต็มไม่ลงเนาะเลเลอุ๋งอ่างละในไต่เหมียวมาค่ะไต่เหมียวมั้ยกูไต่เหมียวတော့น้ําหอมนี่จะဖြစ်သွားတော့บ่ตีนเนี่ยกูได้หูดอลี่อ่ะกูจองตีนเนี่ยบ่เปล่าป่ะฮะပြောပါဦးမပြောတော့အကောင်းတော့ကိုတခါလေးပြောလိုက်မယ်ကိုရဲ့ပါနေတော့တော့ခံစားရအောင်ပြပြချင်းတော့နင်းလာရယ်နော်ဘယ်လိုဖြစ်လာလဲအတင်းကိုဖူရာနင်းမနားမတောင်ရင်မှုဆိုရင်လည်းမပြောပါနဲ့လားဗျာဒီလိုကငါ့ကိုပြောရဟုတ်လားနင်းပါဘယ်လိုလုပ်တာလဲဘာလာလိုက်ဗျာဟိုနေပါဦးနင်းမလဲနေပါဦးချစ်တယ်ပြောမှတ်လို့မယ်နင်းမနင်းမပြေပြေမင်းဘာကောင်မလို့လေဟာဦးလေတူလေဗျာဟာတော့တိတ်တာတိတ်တာမင်းဘာမှမပြောနေတော့ဟောင်းတကြောဟိုဘာပြီးကြလာလဲကွာဟိုဟိုကျွန်တော်အပြောဆိုမတက်လို့ဟိုအခုလို့ဖြစ်တာပါဦးလေဟေ့ကအပြောဆိုမတက်လို့မရှိရင်လေဒီမှာလူကြီးတယောက်လုံးရှိတယ်လေကွာမင်းလူဒီဇာကမှာကျွန်တော်ကညီလေးဒီတိုးရဲ့အဖေနေရာနေပြုတ်ဆောင်ထားပါတယ်ခါမပါရင်တူရရမဟာမိုဘိုင်းအပလီကေးရှင်းကနေတီရှူအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ဗျာ။ကြီးလာပြောပေါ့။ဘာဖြစ်လို့ကိုတီးလေးရောက်စော်ကားရတာလဲ။အေးဟိုနားလား။ဒီကိစ္စမှာမင်းလုံးတယ်ဆိုတော့ငါသိတယ်နော်။ငါမပြောချင်လို့ကြည့်နေတာ။ကဲကဲသွားချသွားချ။ဟွမင်းဒီထဲနာမှာနော်နောက်တစ်ခါ။ဟာဟာမင်းပြောလိကြေးပါလား။ဟောင်းသားကျော်။ဟိုစိတ်မဆိုးရနဲ့ကွာ။ဦးလေးတောက်ပါမှနဲ့နော်။ကဲကဲမင်းလောက်ချက်ရှိရသွားလုံးနော်။ခွေကိုက်တာနားကင်တို့မင်းတူဖြစ်နေလို့လားနော်တခြားကောင်သာဆိုလို့ရှိရင်ငါအသက်ချင်းလဲပလိုက်ဟမ်တူမကြီးဘယ်လိုနေသေးလဲချော်လဲွားတော့အကျော်တင်မီလေးခိုးွားနေတူတယ်လေးလေးရဲ့ဒါဆိုလို့ရှိရင်ဟဲ့သမီးအကျော်တော့ခေါ်လားဟုတ်ကဲ့ဘာလို့မတော်တော့တော့ဟာဒီကောင်ကခြေတော့ကဖွားတဲ့ကောင်လေးတရားမတယောက်ရှားတယ်အဲ့လိုအကျော်တင်တာတို့လေးခိုးတာတို့ဆိုဒီကောင်နှိပ်လိုက်တခါနဲ့ပြောက်ယူပြစ်တယ်လို့ကိုပြောက်တာမင်းမမှတ်မိဘူးလားဟိုတော့ကတော့ငါလက်ပြငုတ်သွားတဲ့ဥစ္စာလေးဘာမှမမခိုင်နိုင်ဘူးအတိကောင်နှိပ်ပေးတာကောင်းသွားတော့ငါအဲ့ကြမခိုင်နိုင်တာလေအဖေဟမ်ဟိုမှာကိုသားကြောင့်လာနေပြီဟာအေးအတော်ပဲကွာအေးမောင်တော်ကြအတော်ပဲကွာမင်းငါစောင့်နေမြန်တော့ပါခင်ဗျာဩဟိုဘာဖြစ်ရမှာလဲလေးလေးကိုဘုရားရဲ့တမီးကိုနှောက်ချက်တော့ကိုသားကြောင်ဝင်တားတာကိုတားရမလားဆိုပြီးထိုးချိတ်ပြီးလှုပ်လိုက်တာလေဟာဒီကောင်ကွာနှိပ်ဆက်စရာရှားလို့ဟိုသားကြောင်လူရေမွေအောင်မတကောင်နှိပ်ဆက်ရတယ်လို့ဒီကောင်ငါနဲ့တွေ့မယ်ဒီကောင်ရပါတယ်ဦးလေးဘာမှပြဿနာသွားရှာမနေပါနဲ့ဟိုကျွန်တော်လည်းဘာမှမဖြစ်ပါဘူးမင်းကဘာမှမဖြစ်ပေမဲ့လို့ငါတူမလေးခြေတော့ကလမ်းလျှောက်လို့မရဘူးကွာဟိုကျွန်တော်လည်းအဲ့ဒါကိုစိုးရင်လို့လိုက်လာတာပါအတော်ပဲမင်းစိုးရင်လည်းဆိုလို့ရှိရင်တော့ตุ๊ฉิราวคราวนี้ไหนตั๋วไปอยู่
ไม่ไม่อะชีรอบคว้าซะแล้วไหนตาเข้าไอ้เรางัดดูมาชีรอบเลยไหนไปตอนเนาะบ้าเลยกูพูดเอาจ้องนี่ล่ะบ้ามาจ้องนี่น่ะวิสนาตะตาไปยีจิโอเค บ้ามาหุบเดมีบ้าแม่กะเลกะวะเยแท้ยองซ่าเดกองเมียงาอูลาน่อกเสร็จลุงาจะสิเป็ดอะไรกวานี่เนี่ยเลยเนี่ยอะกูโหลลุลุละละต้วยโหซะลွယ်ตาบ่ฮู้กูโพดตาเนี่ยเนี่ยเอาใจเดลูกก็เลยไม่ลွယ်บ่ล่ะเปียเปลี่ยนเพชกะม้าบ่พี่เนี่ยกูโพดตาเนี่ยเปลี่ยนเพชเสกะตาจอมบ่ฮู้กูเปียบรู้เลยกูไปจั่วป่วยซ่าหมองเปียดิกองอ่ะเนี่ยเอาใจไปอู้อ่องละอยู่ช่องป้อมมาตะลาเนี่ยดา พี่เราก็พูดได้อดวาเลยตู้ตัวเล็กส่งนี่ปาล่ะสิรอตะโบจานี่ดาบ่ไอ้เรื่องอะไรบ้าเลยวะอ๋อดาเมียลွယ်บาเลยกูพูดได้อ่ะคลุกกุเต็มแม่เนี่ยชิมบ่ไล่ดิก่องเอาช้องให้ไล่มั้ยลิดามาดีวาเอาน่อมบ่ล่ะเยมากูอัตแท้ๆบดุมาปู่ไม่ฉิบบ่าวฮ่าๆๆเปียเจ๋นไหนโนไอ้ห่าเป้ซิงกูกิส่าอีอารมณ์ไม่ตองอีเลยโหกะบ่าอะสงาตอบิ เจ้าจะนอนไล่บ่เอามั้งฮะมาหลอบ่เอากว่าง่าหยอกเปลี่ยนน่ะดีแล้วเนี่ยดีขี้บ้ามาปูเสียไม่รู้อลิ้นชีบาดิอ๋อเสียเลยบ่จาเกอีหนอเลยต้าจ่ไม่รู้จนเราซวยเลยเปล่าล่ะเสียเอาดิเอาดิอะเราเอาดิไม่ตอดิไม่ตอดิถ้าบ่มาสิมูเนี่ยเสียจ๋าเนาะโอเคบ่ไปโอเคมีเอาบ่มาลาเด้บ่าลากว่าดีกองดีวาเอาลามาเตจ้าโหลล่ะเตจ้าบ่าเด้กูโพดา ที่กองนี่แกนี่เมียรู้ไอ้มาลายินน่ะจนต้วยเกเรตีจินโตที่กองตีแล่นเปลี่ยนนี่ยะเว้ยฮะกูมาลาบิเฮ้ยโอเคเฮ้ยเฮ้ยนี่เมียเสียตัวใหญ่တော့เมียหยอกป่ะเมียป้ําไม่ลงอนาคตใหญ่อย่างโอ้โหเฮ้ยเก็บบาเล่นี่เมีย พี่ลูกพี่ลูกพี่ลูกกูบ่เมียบ่บ่เลยขะเมียมวยกัดละเฮ้ยพี่ลูกบ่บ่พี่ละเลยเฮ้ยพี่ละเลยมึงมึงมึงบ่บ่ลงเอาใหญ่ละเฮ้ยมึงบ่บ่ลงใหญ่ละบ่บ่บ่ลงขะเมียจะลงใหญ่บ่เฮ้ยบ่เมียเฮ้ยบ่เมียบ่บ่ลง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 บ่บ่
ไม่เอาจ้าแล้วก็ไม่เอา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 
เว้ยซ้อมหมอเหมียวตัวใช่หรอตัวนั้นตัวนั้นก็เนี่ยบ้ามามาหมดอ่ะอ้าวตีจาตีอ่ะงารู้จริงไรกว่าอ๋อเนี่ยลาบ่ฮะตัวจานี่ตัวเยสกันหน่อยปู่ปู่บ่ฮะนิสสัมมัยทาเนี่ยงารู้ขนาดตั้วจีอ่ะลาบ่เนี่ยลาเต็มมาเนี่ยเนี่ยเมียมิวอ่ะซีวายฉินี่บ่รู้ลงหึมิวอ่ะซีวายฉินี่อ่ะดอกเปียช่างกูปี่ๆมิกกูเสียชีตาเมีย งามตุยสุดเลยมันดาลีลูกพี่นี่จ้าวะเบียไปลูกพี่ดาดงกูติ้งทัวร์ฮะไปลูกพี่อะไรกูจะมองเหี้ยตีน่าสูงเลยเวซ่าเลยเบียตั้งอาสูงเลยซีจีเลยไอ้ดอกดีจ้าเลยสิบวัยอ่ะกูจุกอ่ะมันโน้ตเอาเบียเดี๋ยวสูงเลยก็มีอ่ะเบียกูเองกูอยู่ว่าดีว่าไปเปลี่ยนเปลี่ยนลากันมาแล้วดูฮะดีลูกเลยมาพี่เดี๋ยวกูจะมองเหี้ย
Jono tanda mili ya, penyai itu ni ya, si dia ni, tu luar niu mah tengah ni ni. Oh, awak ni dek, dah zul, lara kisah ni pujam oh. Lara kisah garo, memang kakak amui suara dia, yali balik jono hari gam mohon si yang cawu kisah gua hari aku di mohon labi di time ni apa? Ah, oke, aku di mohon. จะนอนอยู่สาวสาวเนี่ยป้าป้าเลยอะไรเลยอ่ะที่ตัดสินเนี่ยแล้วมาทุบอะไรกันอ๋อรูปเบี้ยมาบอกพี่จริงจริงดีบอกใจโอเควันนี้หนูมามาบุญเนี่ยอารมณ์สิบีตัวไหมก็มาเลยพี่ดีก็อยากจ้อนอะไรไม่เอาเลยป้าพี่ลาจ้าเหรอฮะป้าพี่มาเลยอุลี่อ่ะเพื่อจะมองเมียวบ่งยุตตาจ้อ เช่าใหญ่นะผมหัวเราะเลยเช่าใหญ่บอกพี่อาจารย์เลยเฮ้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 ยเฮ
ကိုလဲကြပါတယ်ပြန်တရိရတဲ့အချိန်လဲကြတော့ကျွန်တော်ဖေးမှာသူ့ရောက်နေတာပဲမင်းပြောပုံရဆိုရင်မောင်သားကျော်ရိုက်တယ်လို့ဘယ်ပြောလို့ရမလဲကွာမင်းမျက်စိနဲ့တတ်အမြင်တာမှမဟုတ်ပဲဟုတ်တယ်လေကွာမောင်သားကျော်ကမင်းကိုဘာဖြစ်လို့ရိုက်မှာလဲအာရိုက်စရာအကြောင်းကြီးအများကြီးရှိတာပါဗျဒီကောင်ကဘုံယုံငနေပြဆင်းရဲသားဆိုတော့ငွေတော့လောက်ဝက်လက်စားတို့လူကျင်လို့နေမှာဗောဗျာဖို့တာမင်းကိုပါဇက်ပိလို့မပြောရမလားဟမ်ဒီမှာမောင်သားကျော်ကအဲ့ဒီအကျင့်မရှိဘူးသားငါသိတယ်မဟုတ်သေးဘူးလေနောက်တကြောင်ရှိသေးတယ်ဒီကောင်ကသူ့လိုအဆင်တန်းမတူမတန်းနဲ့နှင်းမြောက်မှန်းနေသေးတာဒီကပွဲစားလေးကလည်းနှင်းမြောက်နဲ့နီးစပ်ဖို့တည်းပိုးပန်းနေတာလို့ဆိုတော့ဟိုအကြံတူရန်သူဆိုပြီးတော့ချိုက်တာဖြစ်ချင်ဖြစ်မှာဗောဦးလေးရဲ့မောင်သားကျော်ဟုတ်นี่ใหญ่ๆใหญ่มีล่ะกว่าจนตัวตะเกียบไม่ใหญ่ป่าวเปียกูเฉิงซุแล้วเฉิงแย่บาดพี่บ่าเองเนี่ยผิดเลยอ่ะบัวไดมาอตุมณียะบาสิเนี่ยลูกเฉิงซุเองตองจนเฉิงแย่บาดเปียโหมอตาจ๋อเมี่ยอ๋อนิ่ญะเลโหตะเกียบฉิมิหลุล่ะอะมาไหนบอกแห่จนนิ่ญะเลโหยินเนี่ยนิ่ๆกากากูချစ်တာပါဗျာဒါပေမဲ့ကျွန်တော်ဘဝနဲ့သူ့ဘဝနဲ့ဟာဘလို့မှမပေါင်းစပ်နိုင်တဲ့အတွက်ကျွန်တော်တစ်သက်လုံးသူ့ကိုဖွင့်ပြောလို့ဘူးလို့ဆုံးဖြတ်ထားတာပါသူ့ဘဝလေးတာตายရမယ်ဆိုလို့ရှိရင်ဘလို့လူမျိုးနဲ့ပဲယူယူကျွန်တော်ကျင့်နေပါတယ်ဗျာနင်းမြနင်းမြဟောနင်းမြမောင်သားကျော်ဒီလေလေမပြောမပြောနဲ့ပြောမယ်ပြောတော့လဲနှင်းမြတယ်မကဘူးတရွာလုံးတိအောင်ပြောချလိုက်တော့ကဲမောင်မြမင်းလည်းအခုတော့ဆိုရင်မောင်သားကျော်ရဲ့သဘောထားကိုမင်းသိပြီလောက်ဘူးတော့မင်းဖေကဘာဖြစ်စီရင်လဲဆိုတာကဲပြောစမ်းမို့ဟုတ်ကဲ့ပါဦးလေးမောင်သားကျော်ရိုက်တယ်လို့လည်းအတိအကျမသိတယ်လို့ပြီးတော့သူ့စိတ်ဓာတ်ကိုလည်းတိသွားပြီဆိုတော့ကျွန်တော်လည်းဘာမှအနာရီအကြီးကျယ်မရဘူးလေဟိုအဲ့ဒီတော့ဒီကိစ္စမှာကျွန်တော်ကျင့်နေပါတယ်ဗျာကျေးပါတယ်ကောင်းပါတယ်ကွာကောင်းပါအဲ့ဒါကောင်းပါတယ်တာကျော်ရမင်းပြည့်ရလေဆန်ကိုမမိဖွဲကိုမိခုတ်ရတခြားရှရတခြားစစ်တာတမှုပေါ်တာတမှုအမလေးအေးဒါမဲ့တခုတော့ကောင်းတယ်ကွာမင်းရင်ထဲမှာနှင်းမြကိုချစ်နေတဲ့အချစ်ရလေနှင်းမြလည်းမကောက်ဘူးတရွာလုံးမှာတိသွားတာဗောကွာကျွန်တော်လည်းအဲ့ဒီအကြောင်းကိုပဲတွေးပြီးတော့စိတ်မကောင်းဖြစ်နေတာကျွန်တော်ကြောင့်နှင်းမြလေးတိတ်ခါကြမှာဘယ်ဟာစိုးရင်တာပဲဗျာဘာစိုးရင်နေရာရှိလဲကွာလူပြိုတယောက်ကအပြိုတယောက်ကိုချစ်လို့ချစ်တယ်ပြောတာဘယ်သူကယူဆရမှာလဲဟမ်ဘာဥပဒေနဲ့ဖမ်းမလဲကွာဒီမသားကျော်ကိုချစ်တဲ့သူကိုပိုင်ဆိုင်ဖို့အတွက်ရိုးသားစွာနဲ့စူးစမ်းပိုင်ခွင့်လူတိုင်းမှာရှိတယ်ကွာကျွန်တော်နှင်းမြကိုချစ်တာပိုင်ဆိုင်မှုတသက်မဟုတ်ပါဘူးခင်ဗျာဟမ်ဒါဆိုရင်ဘာဖြစ်လို့ချစ်တာလဲချစ်ချင်လို့ကိုချစ်တာကျွန်တော်သူ့ကိုချစ်နေရရင်ပဲကျွန်တော်ကျင်နေပါတယ်ခင်ဗျာသူ့ဘဝလေးသာအေးချမ်းသာရမယ်ဆိုလို့ရှိရင်ကျွန်တော်သူ့ကိုဆွံ့လို့ဖို့အတွက်အဆင်သင့်ပါဟာဒါကြော
mi ada di cila cila aku. Telau sunu cina tau ma, ada jiru melabia. Di mana tu? Sanda pemia mua ada mirer. Mene miao cang dia makai lo mene sunu cini ragu ka, mi ada cini ra. Di mana? Ubah ma aku. Nemia ha mene tudu niya ma. ตุบวายตายาพี่ส่งแม่สู่จ้าบาสุเมียกูเจตุกองซาเซจินลุลุช่วยบ่มบ่มาเต็มบีเมียเดนยาวทัดตัวบาบีเดเมียเปล่าไม่รู้เท่าตุบวายยามีบ่มบ่มาเราไม่ขันอะไรลุปูเราหนีมากว่าล็อกกายมากูเจตุเนกูตุดูเนียมาพี่พี่ส่งหน้าบากว่าพี่เดียมา สัตว์มาเมียวนั่นแต่แค่เด็กเวลาเมียน่ะตุเจตุเนี่ยเล็ดไปงูเมียเรื่อยตัวที่นั่งอุศงเกเรอะไรที่นั่งอุศงเนี่ยนุ่งเสื้อไม่คุ้มมาบาเบียวเกเรติดละจนนอชิดเดอเมียวดมีเอกูยิ่งมาบาเวเน่ฮอริจีมาเร่ตาวงยูมาทันสาวนายรูบาลูเปียวบีทั่วแค่เดียบยาที่มาตาโจล็อกกันกูชิดเดอตุเนี่ยตุดูเนียเชียฮะ จีเมียเต็มเงินละทบ้าบ้ากว่าเนี่ยช่วงนี้มาเลยไม่รู้จะเป็นยังไงเนี่ยนี่ละเว้ยถ้าจะเป็นเลยเนี่ยสกาวเลยยังไม่ใช่พี่อ่ะมั้งเนี่ยมีที่ยังมาเรื่องเลยก็ตาจะนิ่งชิดเดียวเปล่าเกินสั่งเลยอันช่วงนี้ทิ้งเจริญมีมีไปเลยจ้าเว้ยไปก็ไม่ได้แต่ช่วงก็ตาจะตั้งหน้าบอกกันไว้ไหมนี่เมียเต็มใจมาหมกหูเลย แต่ช่วงกูตาจอดตีบ่ไอตีน่าสาบีรอนู่นเล่นเนี่ยช่วยก็ไม่ใช่เนี่ยเก่าเนี่ยเจ้าจะรักส่งนี่ละเว้ยลูเรียเลยลูบีว่าพี่โอเดียวชิดเดชใจเดียวทุ่งสันนู่นลูเข้าไปลูเรียกูทำไมกูสาบีตุ้มยาจังพี่โอจีนี่จ้าละกูตาจอดลูเสียงเหมือนเดียวเดียวมันไม่ใช่เก่าเนี่ยนี่มีอะไรมาแจ้งเลยเสียงเราเนี่ยเป็นมาลูตุ้มยาพี่สีโควิดหรือสายดับเจนี่มาอับเจกูตาจอดลูสีว่าไม่ใช่ลูตุ้มยาสีว่าใช่ลูแล้วแต่ยาลงมาเป็นสันนี่ตุ้
မချစ်ပါဘူးငါဘွားလိုချင်မလို့စောင်းနာပြီးတနာဟင်ချစ်ချင်းစာတနာချင်းကတဲ့ဒီနေ့ကိုသားကြောင့်နဲ့ကြာရင်ချစ်သူတွေဖြစ်သွားကြမှာမသိဘူးနော်ချစ်သူတွေဖြစ်ဖို့နေနေတာလေနေ့ကိုသားကြောင့်ရငါ့ကိုဖွင့်ပြောပါသေးရောဟင်ရွာလူကြီးအိမ်မှာတော့တရင်ဝင်ဖွင့်ပြောပြီးသွားပြီလေဟာဖွင့်ရမှာလားမရှက်သွားပြီโย่ซะละมาคุยไดๆไปแล้วเหมี่ยวใหม่ๆเนี่ยมาล่ะเปียดัวบะเลยมะลาดาจาบีบะลุเลยฉีจ้องมีนี่โหลล่ะมิ้นโนยัวก็ลุบาลานันเนโจ๊กโหลเฮ้บะเนี่ยกัวหยอกจ้าชิ้นจิ้งโหนอกกะนี่ช่องแย่ยาเลยลุตัตติชิปอดิไห่บาล่ะกัวโอ้ไอ้ตรงอ่ะจนเราไม่ชี้โหลเสียตะมาคันเล็กกะดาบะเปียกูดาเนี่ยไอ้อหมูอ่ะบะลุโหลปี้วะละบะดูมาไม่ตีดอกกัวအမှုရှင်မှာဆိုလို့ကိုယ့်ဘက်ကပဲကြည်အေးလိုက်ရပါလားခုနင်းမလေးကိစ္စရောကြည်အေးလိုက်ပြီလားကြည်အေးစီရလားကွာဒီမှာနင်းမကိုငါချစ်တဲ့အချစ်ကလေလက်ကောင်းလို့ထွက်ချီဝင်ချီအချစ်မျိုးမဟုတ်ဘူးကွာစေစွဲလို့ထွက်ပြီးသွားတာနဲ့ပြန်ဝင်ရိုးထုံးစံမရှိတဲ့အချစ်မျိုးနဲ့ချစ်တယ်ဟဲ့မကြီးလက်ဖွားလို့ဘလောင်းပလဲဆန်တဲ့အချစ်မျိုးမဟုတ်ဘူးဟာဒီချစ်ဖွားလို့တတမထဲသွားတဲ့အချစ်မျိုးကျွန်တော်ကလေတွဲကတော့မင်းသားညတော့နှဲသမားဖြစ်ပါသလိုပြောတာပါဆရာသမားရေမဖြစ်စေမင်းသားနဲ့ပဲညမကြခင်နှင်းမြလေးကိုသွားတောင်းဖို့အတွက်ငါမိဘလေးကိုပြောပြီးပြီဖဖင်နဲ့မမင်းနဲ့ကလည်းတားသဘောတဲ့ကြိတ်တော့ကုန်ပြီတင်နှောင်းမယ်တဲ့ဗျာကောင်းလိုက်တာဆရာရေကျွန်တော်ဝက်ကြုံနှုတ်ထားလိုက်တော့မယ်နော်နှုတ်ထားနှုတ်ထားဝက်နှုတ်ဆဲကိုဆယ်ခွက်လောက်တောက်ပြီးနှုတ်ထားလိုက်ပြီးအဝစားတော့哎呦喂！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 
ဘလို့ဖြစ်လာလဲဗျကံကောင်းတော့ကွာငါပစအိလူပြောတယ်ကွာဒီကောင်လေးဘသူရေးလဲဗျသိပါဘူးကွာဒါပေမဲ့ဓာတ်တီတွေကဖြစ်မှာကွာတော်သေးတာပေါ့ကွာငါယာလေးရောင်းထားတဲ့ပစံလေးပါမသွားလို့ပါသွားရင်အိမ်ကမိမနဲ့ပြဿနာတက်မှာဟိုဒါဆိုရင်လည်းဦးလေးပစ္စည်းစစ်ကြည့်အောင်လေမစစ်တော့ပါဘူးကွာငါမျက်စိအောက်တင်ဖြစ်တာပဲမင်းကိုလည်းငါကျေးဇူးတင်ပါတယ်ကွာရပါတယ်ဟောဒါနဲ့ဒီဝါလူတွေကမင်းကိုတဲနှိမ်မလားကွာဒီဝါမှာမနေချင်လို့မင်းမြို့တက်ပြီးတော့အလုရှာမယ်ဆိုရင်လည်းငါတက်တာဘာလို့လိုက်ခဲ့လဲကွာဟုတ်မလိုက်သေးပါဘူးလေဟာဘာလဲနှစ်မျက်လေးကိုမခွဲနိုင်ရောဟုတ်လားအဲ့လိုလည်းမဟုတ်ပါဘူးလေ။ကဲပါ။မင်းမြို့ကိုလာချင်တဲ့စိတ်ရှိခဲ့ရင်ငထွန်းစီကကိုတိန်ထွန်းရဲ့လိပ်စာကိုပေးပါဆိုပြီးတော့မင်းလိုက်ခဲ့။မင်းလိုရိုးသားတဲ့လူကိုငါအမြဲတမ်းတကားဖွင့်ထားပါလေကွာ။ဟုတ်ကဲ့ဟုတ်ကဲ့။ပေါ်မယ်။ဘွားကျွန်းရေထန်းသမားတာကျော်ကတော့ငါ့တကယ်အကုသိုလ်ကောင်းကွာ။ဟုတ်တယ်ကိုဗုဒ္ဓ။အဲ့ကကျုပ်တို့လည်းတရားရှင်အဲ့တော့တာကြဝင်ချိုးလို့ခုလိုဖြစ်ရဟုတ်လေဗျဒီလိုအခွင့်အရေးမျိုးကလေနောက်တစ်ခါရဖို့ဆိုမလွယ်ဘူးကိုထုံးကြီးကလေသူ့ရဝဲကို15သိန်းပေးဝယ်လိုက်တာဗျအဲ့ဒီအိတ်ထဲမှာပိတ်စ15သိန်းအပြည့်ရှိတယ်ကျွတ်သွားတာနော်ဗျာအဲ့ဒါအရေးမကြီးဘူးကအဲ့ဒီလိုဖဲရွေးမပေးနိုင်လို့ဦးလေးမသိအောင်ငါအိမ်ရယ်ပေးထားတာဦးလေးသိသွားတော့အိမ်ကနေခေါင်းလုံးဆင်းရမှာအဲ့ဒါကြောင့်လေကျွတ်တော့ဦးသိန်းထုံးကြီးရပိတ်စံကိုမဲရအောင်လှူတာဗောဗျဟိုပေါက်လို့ပဲစားတာကြောင့်တွေ့သွားတော့မတတ်နိုင်ဘူးလေဗျာအတန်းနဲ့တခုလိုရှိတယ်တကယ်လို့သာအဲ့အကျန်စီအောင်မြင်သွားလို့ကတော့ဂဲတလုံးနဲ့နှက်နှကောင်ရမယ်ကိမ့်မယ်ကိုတိုင်းဘလို့အကျန်လို့လဲကျွန်တော်တို့ပြေးသွားလောကမှာအချစ်ဆိုတဲ့အရာတော်တော်ထူးဆန်းတဲ့အရာပဲကွာတယောက်နဲ့တယောက်မေတ္တာတက်ဝင်ချစ်ခင်လာပြီဆိုရင်ဖြင့်အပြစ်မမြင်မဲနဲ့ချစ်ခင်တက်ဝင်နေတော့တာပဲကွာအဲ့ချစ်တဲ့မျက်လုံးနဲ့ကြည့်ရင်အတမဲမဟိုနီးရွှေရောင်လို့မြင်လို့မြင်ဟောပိန်နာရိုးမှကြပြန်တော့တမင်ပြိုမာလေးလို့ထင်လို့ထင်အဲ့ငထုံငါးမှကြပြန်တော့အိမ်ဒီရတဲ့မိမလို့ဖြစ်သွားပြန်ရောကွာအခုမင်းပဲကြည့်လေဘာမှမရှိလို့ဆင်းရဲမွဲတည်နေတာကိုကနှင်းမြရဲ့အမြင်မှာအမတန်ဖြူစင်ရိုးသားပြီးတနာစရာကောင်းနေပြန်ရောကွာကုမင်းဆိုရလေဗျာခင်ဗျာထင်တာရှော့ပြောမနေပါနဲ့ဟာငါထင်တာပြောတာမဟုတ်ဘူးကွာနှင်းမြကိုယ်တိုင်ပြောတာဟုတ်လို့လားဟုတ်တယ်နှင်းမြလေးမင်းကိုတနာချင်းချစ်နေတာကွာအဲ့ဒါထွေးငယ်ကငါ့ကိုပြောပြလို့မင်းနာဖွင့်ပြောလိုက်လို့ရှိရင်လေမင်းအချစ်ကိုသူလက်ခံမဲ့သဘောရှိတယ်မဖြစ်နိုင်ပါဘူးဗျာကျွန်တော်နဲ့နှင်းမြရဲ့ကွာဟိုးဟိုးဝေးမှာဟာမင်းကလေခင်ဗျာအချစ်ဆိုတဲ့အရာအမှန်တည်းမျက်စိမုံနေကွာတချို့အချစ်များဆိုရင်လေမျက်စိတော့မပေါ့မင်းနာဖွင့်ပြောလိုက်ပါကွာနှင်းမြရဲ့အချစ်ကိုရဖို့ရရမယ်လို့မပြောရတယ်ကွာခင်ဗျာဘာပြောချက်ပါကြောက်ဘယ်လိုဟိုမှာဥုံလိုက်တော့တကြက်လန်တာလေအာတော့ကြည့်လို့ဟောငါရှက်လူမြထသွားတာလားလို့ဟောလုံးလိုက်နွားကိုဆွဲပါဘာသခွေလာမသိဟုတ်လို့လားဟာဘောဖူတာမလားဟုတ်တယ်ဟုတ်တယ်ဟာဖူတာလည်းပါတယ်ကွာတွေ့လားဟာတွားမတွားမတွေ့လားဟာတကုန်းတစ်ချိန်တည်းတင်ညာလည်းဖြစ်မယ်ကွာအားဆိုတော့ကျွန်တော်သူတို့လိုက်တော့မှဖြစ်မယ်ခင်ဗျရွာကြီးရပြီသွားကြောင်းတာနော်အေးအေးနာမဖောက်ရဲ့တော့ဒိဗီကမကောင်းဘူးလားအေးငါမင်းဝင်စုငါသားမင်းလာမင်းမသိလားအားရတယ်ကွာသွားပါသွားသွားသွားပြီတော့ကြောက်ကဖေကိုခေါ်ခါไอ้ดาซัมมาไอ้หนุ่ยไอ้กระโดดยัดยัดโซโซโซGo! Go! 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 Go!
ตุ้ยเลยมาล่ะฮะตุ้ยเลยมาล่ะกูจะป้องเนาะบัดดูพยาหลองไปดูเดวดาสระตีบีมาล่ะเฮ้าไปไอ้พี่ชงมาไล่ตาก็ดอกยินไอ้หนัวออกมาเปลี่ยนมีแล้วทอดฉ่าเลยลูกโอ้ทีโลก็မျိုးอ่ะလေยะมั้ยဆိုရင်บ้านน่ะผู้ไต่ตู้แม่ก็อดอไม่เปลี่ยวเนี่ยมีบาชีอ่ะตรงอยู่แม่ก็မျိုးอําเลยตอบ่ารอดอตอก็เลยจุ๊ดๆเลยไปเปลี่ยวนี่ล่ะเว้ย จุดดูเลยอ่ะตะแต่อธิมาขันอ่ะเนมาบาเอ๊ะก็แล้วเดมามาแล้วกูเยสกะพั้นท้าไล่พี่ตะโคอ่ะผ่องแจ้ไปเด้ตู่เล็ดถอกฉะดาบาสุดแล้วอาจารย์กูเปล่าไล่ลูกฮอกูพั้นท้าไล่พี่อ่ะกูตาจ้อกูพ่อตาอีน้อซั่วว่ะอ้อยะเนินน่ะเด้ตีวาเด้ตาชินๆหมดลูกพ่อกองไม่หลุดฉิโลเนินนี่ล่ะพี่เอ๊ะกูเราไม่เปล่าลูกไม่ย่าดอกกูเลยเอ๊ะตีแขงกูตู่กระไรพั้นไล่ลูกตู่อ่ะอดิก็ตะติผิดตัวพี่ ဒီကောင်တို့နွားကိုဘာကြောင့်ခိုးရလဲဆိုတာသိလားသမီးလည်းအဲ့ဒါပဲစဉ်းစားပြီးတော့အံ့ဩနေရလေးလေးတာကျော်ကဒိုနွားကိုကြောင်းနေလေဒီနွားပျောက်သွားလို့ရှိရင်တာကျော်နဲ့ဒိုနဲ့တယောက်နဲ့တယောက်ပြိပက်ခါတွေဖြစ်ကြမယ်အထင်တွေလွဲကြမယ်အဲ့အဲ့ဒီခါကျတော့မောင်သားကျော်လေးကအချက်တကွဲအကျိုးနဲ့ဖြစ်မယ်အဲ့လိုဖြစ်အောင်ဖန်တီးလိုက်တာပဲဒါဆိုရင်ကိုဖိုးတာရတော်တော်ယုံမာတာပဲနော်လေးလေးအဲ့
Tuh kau tu luzuan kau ni lalu bi mangsa jauh kau amio amio ni sekeh leka. Kura mangsa jauh ye tadi kau ti dua bilik. Noah kau kau ni dekai lalu panbi lagi. Hahaha. Ye tak payah rumah tu kau kombi om lor eh. Maima. Bahasa saya macam si manis zaman ni wah. Tema macam musluhi sih. Uri aku ni lah pautu awak dia usah bego. Hei, minum aku kan kau mah. Oh. Minum yang aku malih ngapai zalaib sih dah uga kan kau nak. Yang aku biar tau mana. Tumah liya mingla kisah nepat tapi minggu ini ma pawan ni kuah. Kau mabi jo, kau mabi, kau mabi. Ni ni, ni ni. Kau tak jauh jauh api cakap ramai ha? Baru tu ajar ni api cakap mana? Kau mesti soi biar orang ya soalnya. Tuan ni ujian cello le. Ha, pasai lo le ha, dia pernah sih ya. Ha, dia le, tu buat ni, ni buat ni, ni kuat le. Tu dia macam sih ni le, ni tu nak siap siap dia le. Aduh, tu dia macam sih mac, ini macam sih lo, kau mesti soi ajar biar apa? Dah soi, tu kau pernah le? Na, kau mesti soi macam tu gaya le. Tu tu je lo, ngau lay buat apa lah? Lali, lay buat apa ni? Yang tajam, ya. Macam apa ni mah? Hensi uli, ni ni ajar la lagi ni. Ah, kami amau dah ya. Tuh bapak lu lama ni. Oh, macam apa ni mah? Ajar la lagi melu. Eh, tu ajar la ni nak? Mengau mau cuci pun memilih. Tuh bapak lu jenis lama. Hei kau, so-so angan eh, tuh engan eh lama tuh ide. Ada angan le, sekarang masih sekarang siapa itu kuah? Macam jauh lama ni kuah. Bapak lu ya? Mian, ni mian liu, yang cini dah suruh ajar, ha? Ni mian ni mian ni ya, sendan ni madulu, mian angin ni ada surat caw, hehe, mian tiwa masih ni, ni mian adua nausep je masuklu, tiwa ni bi macamai macam tua ramai surat caw, eh ada ni apa juga? Ha, kami baru mahu dah show juga dah lo. Ha, tak hebat maya aku, mian kali tiwa yang mian dah ya bosulah, di luar ni beri ayat orang ni lagi kuah. Ha, jono ni mian siapa cikgu, alu lenya bi om lu je mahu ya. Ha. Mereka tu lagi macam mana? Oh, cila cila, bapak. Kacang bibi bapak gua. Huah, orang teror ni ni binya gua. No, bapak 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 gua. Ni mian mesti yo yau la bising. Ni mian mesti cila. Tadi dia bapak gua. Kamu ni? Kamu ni lelaki ni. Kau mana ni mian lah ni. Kau mesu. Ni mian. Tahu. Belum ada dam yang pilih ni dia. Nih pilih no yang apa? Nih tua pilih apa? Kau mana? Aku cium. Jangan lupa lagi mana. Lepas ni, ada ini lepas, ada. Kita jalan jalan. Kita ini hari mah, ini dah lupa, dah bang. Kita bagi sahro, bagunya lebih. Kita sahro, dah itu biji kita suara lebih.
ဟုတ်ပါတယ်ခင်ဗျာဘသူသားနဲ့ဘသူသမီးကိစ္စလေကျွန်တော်ကိုကျွန်တော်ပဲမိတ်ဆက်ပြရစီဟုတ်ကဲ့ဒါကျွန်တော်သားမောင်မြလို့ခေါ်ပါတယ်ကျွန်တော်ကတော့မောင်မြရဲ့အဖေကုသင်မိုးလို့ခေါ်ပါတယ်ခင်ဗျာဟုတ်ပါတယ်ရှင်မောင်မြရဲ့အမေမတ်ကျူပါသားလေးကချစ်ခင်ဆုံးမတဲ့ဆိုပြီးပူဇော်လို့အကျိုးသဘောအနေနဲ့ကျမတို့ကလာပြီးတော့စစ်ဆက်ရတာပါရှင်ဟိုဒီငါဘယ်ဘသူနဲ့မြန်းမှုလာခဲ့တာဦးအောင်လာရဲ့တူမနေမြောက်လေနေစမ်းမော်ဟိုနှင်းမြနဲ့မောင်ရင်နဲ့ကတယောက်တယောက်ရင်ငါမှုရှိနေကြပါလားဟိုကျွန်တော်ဘက်ကတော့ကျင်းတင်နေပါပြီသူ့ဘက်ကတော့ဘာမှမသိဖြစ်ပါဘူးအဲ့ဒါကြောင့်မို့လေပြပင်းနဲ့မမေနဲ့ကိုခေါ်ပြီးဒါတောင်းတာတာခင်ဗျဒီလိုပါကျွန်တော်တို့မှဒီသားလေးတယောက်ပဲရှိတယ်ဟုတ်ကဲ့အဲ့တော့ဗျာကျွန်တော်တို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေအားလုံးဟာဒီသားလေးတယောက်တည်းအမူရမှာပါဒါပေမဲ့ဗျာထုံနှန်းဆင်လာရပြောရမယ်ဆိုရင်ကျွန်တော်တို့ကသရိုးသားဘက်ကတင်တောင်းတဲ့အနေနဲ့လဲရဆက်ရီကဘဝတရှင်သူတစင်သာနဲ့ငွေ30တင်တောင်းမယ်လို့ကြီးမားထားပါတယ်အဲ့တော့ဥအောင်လာရဲ့သဘောထားကိုကျွန်တော်တို့သိကြပါတယ်ခင်ဗျာဟောတူပါတယ်တူပါတယ်ကိုမောင်မြဆိုတာတူရတဲ့သားလို့ဖြစ်နေပြီကိုတူကိုသားလို့လည်းဖြစ်နေပြီလေသဘောမတူကြဘာအကြောင်းရှိလဲတူပါတယ်တူပါတယ်ကင်တူရှင်ဒီဥစ္စာမင်းသမီးမဟုတ်ဘူးနော်မင်းတူမသူစိတ်ကိုလည်းမေးကြည့်ဦးသူကျေနပ်လားမကျေနပ်လားဆိုတော့သူစိတ်တော့ဘလို့ရှိလဲဆိုတော့မေးဦးဟာဩတူမလေးနှင်းမြလိမ့်မှာပါတယ်ဟိုကျမတို့စီမံတယ်ဆိုလို့ရှိရင် तू ကနာခံမှာပါကဲကဲကဲဒါပြလို့ရှိရင်လည်းမင်းတူမနဲ့သမီးကိုခေါ်စမ်းသမီးနှင်းမြနှင်းမြရေအမိထွေးငယ်ဘေးရောဟဲ့ဩဒီခလေးမနှစ်ယောက်ကဘယ်ရောက်နေလဲမသိပါဘူးတာချိုဒီကိုပြတ်တနာပဲတာချိုဒီကိုဆိုဒီစီးတော့ပြန်မပြစ်လားဟုတ်မနှင်းမြကိုဒေါ်ကင်တို့ကြီးတို့လိုက်ချနေကြတယ်ဗျာဘာဖြစ်လို့လဲပေါ်စားမောင်မြနှင်းမြကိုလာတောင်းနေလာတောင်းလို့ပစ္စည်းရတယ်အများကြီးဆိုတော့လေအမိကသဘောတူလိုက်ဟောပဲနှင်းမြသူ့ကိုမယူချင်ဩကဲပောက်တဲ့နှစ်ခုမထိုးတော့ပါဘူးကွာမင်းတို့နှစ်ယောက်ခိုးတာပြေးတော့อ่าคุณไม่ซวยอ่ะเนี่ยโอ้หัวไล่ล่ะมิ้นโนเนี่ยเอาตื้อโกยออกมั้ยคว้าซะมาคว้าคว้าจ้ะถ้าอย่างเดียวกูซินซะมาอกกูบลูลงจะจ๋าล่ะซินคว้าเอามาตะမျိုးซีซีไปมั้ยตั้วจ๋าซะมาตั้วแม่นๆตั้วทุกข์แหละโอ้เนี่ยบาลงเลยนี่ไอ้เด้งเปลี่ยนเลยนี่ไอ้เด้งเปลี่ยนตั้วกูอยากไม่ติดใจเอาซ้อมเลยหึทุกข์ဒါလေနေကောင်းရတာကိုရွေးပြီးတော့လူကြီးဆောင်ရတဲ့လာတောင်းဖို့သာပြင်ပါဟုတ်လားဟုတ်လားဟာတော့ကွာဟုတ်လားနင်းမြလေးအေးตาကြောတော့လိုက်ပြီးွာလားမသိဘူးဟုတ်ကဲ့ဟုတ်တော့ဟုတ်ပါဘူးဟုတ်ပါဘူးဟဲ့ဘင်းစိုးတို့ရာထဲဘက်ကိုလေဖက်သေးတော့တွေ့တယ်သူတို့လုံးဝမယိုးသားဘူးနော်ဟုတ်တော့အဲ့တော့ဘယ်လိုလုပ်မလဲဘယ်တော့ပြေးတာဟမ်အခုလေးနေမဲဖက်ဖက်မဲမဲဟာပြပါတော့ရမသိကုန်ပြီလားမသိဘူးနေတော့ဟာတော့ရှင်ပြောင်းစီနေမဲပါမယ်နေတော့ဟောဆိုတဲ့ကောင်ကလေလူလုံးမလို့ဘူးဒါခွေးလုံးလောက်တာဟုတ်လို့ကတော့ဒင်းတဲ့ငါနဲ့တွေ့ပြီဒါမှแกลาซะมาละกะชะเนี่ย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 နင်းမြောက်ချစ်တဲ့ကြောင်နေမပြောခဲ့တာပေါ့အခုတော့နင်းမြောက်ကုသကြောင်ကြောင်စိတ်ဆင်းရဲနေရပြီစိတ်ဆင်းရဲတယ်ဆိုတဲ့စကားတော့ပြောပါနဲ့ကုသကြောရဲ့သူမဆိုကိုချစ်တဲ့သူနဲ့အတူနေရမယ်ဆိုရင်စိတ်ချမ်းသာတယ်မှာကိုလေနင်းမြောက်တွေးနေတာဒေါ်လေးတော့နင်းမြောက်တို့နေရဖို့သဘောတူပါမလားလို့အဲ့ဒါဆိုသူတို့တွေတဖို့မတူဘူးဆိုလို့ရှင်ဘယ်လိုလုပ်ကြမလဲ။အော်တင်းမြောက်လည်းမတွေးတတ်တော့ဘူး။တာကျော်ရဲ့တာကျော်တင်းမြောက်ဘုမနေဦးလေးတွေတော်တွေလိုက်လာကြပြီ။တင်းမြောက်လားတင်းမြောက်လား
ဆိုလို့ရှိရင်လေကျွန်တော်ဘဝကိုပေးဆိုရင်တော့ကျွန်တော်ပေးပါရဗျာဟဲ့နင့်ရဲ့စုပ်ပြတ်နေတဲ့ဘဝဘာလို့ဖို့လဲဟဲ့ဒီရွှေရင်ငွေတွေဥစ္စာတွေအမှအရင်နေလို့လို့ရတယ်တန်ဖို့ရှိတာကျွန်တော်ဘယ်လောက်တင်တောင်းမလဲမလေနင်တို့လို့စုပ်ပြတ်နေတဲ့ကလေးကဝအများတင်တောင်းမယ်ကဲပါကျန်တဲ့ပစ္စည်းဥစ္စာတွေကိုအသာထားအောင်ဝေးသားလေးတိန့်20နဲ့ပဲနင့်တင်တောင်းနိုင်လို့တက်ပြောစမ်း တကယ်ပြောရအောင်ကျွန်တော်30ရက်တင်တော့နိုင်လို့ရှိရင်နှင်းမြောက်ကျွန်တော်တကယ်လက်ထရမှာလားအဲ့ဆိုရင်ကျွန်တော်မရရအောင်ရှာခဲ့မယ်ကျွန်တော်30ရက်မရရအောင်ရှာမယ်နင်းရှာလို့ရတဲ့အချိန်ကလေငါတူမအရွယ်လွန်ပြီးအဖွားကြီးဖြစ်တဲ့အချိန်ထိလားကပြောအောင်အဲ့လိုတော့လည်းမဟုတ်ပါဘူးခင်ဗျာဟိုကျွန်တော်တနေ့တော့အချိန်ပေးပါဟိုတနေ့အတွင်းမှာလေကျွန်တော်30ရက်မရရအောင်ရှာပြီးတော့နှင်းမြောက်လေးကိုကျွန
กูตาจ๋อเนี่ยยังไม่ตีนะกูตาจ๋อเปลี่ยนละเนี่ยดิเนี่ยสร้างเลยมั้ยเนาะเสร็จจ๋อป่ะเนี่ยกูตาจ๋อเลยไอ้ติ้งเนี่ยเสียอึดเนี่ยด้วยไม่อยากเอาชาไปเปลี่ยนละแกว่ามั้ยเนี่ยแหละกูตาจ๋อสร้างเลยเนาะแกเราจะตั้วมั้ยตะนิดจ๋อแล้วก็เราไม่มาหรอกเนาะเนี่ยๆมาตา ถ้าจังเมียนตีนเนี่ยเสียวอู่ตะเพียงหลุอัดนี่ดาวกูหอกเด้อเปียไอ้ไม้ไม้เนี่ยสีดนาเมตตาไม่ใช่หรอกเปียหลูฤเนี่ยเมตตากูจี้งวยเมตตาไปจี้ดาเปียตาจ่อเมตะเนี่ยต้วยมาไอ้ปะสันตีนเนี่ยเสียวไม่อยากอย่างโจ้ซะชะกว่าไอ้ปะสันตีนเนี่ยเสียยาดาไม่ยั่วเอาเปียไอ้ไม้ไม้เมตตาไอ้หลุงงวยท้องน่ะปอกไปเนี่ยเปียไม่อยากอย่างอยู่แก่กว่า ตุ้มเนี่ยหนาวปะสันเนี่ยพอผัวอี้ไม่จีบ่าวเปียเนี่ยเมียเอาย้าวอ่ะพอพี่อี้จีบ่าวเลยจนเอาอู้หลุมยุติลาได้จีบ่าวสว่ามาเมียนเงินนี่เนี่ยจังเกเรเนี่ยเมียเอาจนเอาตุ้ยพี่ตะนาเนี่ยกูได้ตัวกูจนเอาเลยนี่ก็อย่าเอาลุลุอย่าแม้หลุมยุจนเอาชาไปว่าล่ะเปียบ่รู้เอาลุไปพี่จนเอาลุว่าแม้อ๋อตาจ่อ เนี่ยตั้งแต่เสร็จลูกเลยสู้ตะนี่กูคนละทองบ่กว่าอ้าวตะนี่คนละทองย่าแม่เอาเจ้านี่ว่ะเลยรู้สิมาชาลูกไม่เป็นหูบ่อ๋อกูเนี่ยแหละล้อๆเสร็จแล้วย่าได้ลูกกูจนเราลงมาบ่กูเนี่ยกูนอกเดี๋ยวแล้วตัวอะไรเนี่ยตัวอศีบีตัวเราเสร็จตัวย่าทอดมาบ่เปียกูจนเราเลยจู้ซาพี่ลงมาบ่เอ้หอบพี่
lolo say do ya kwe ma lo a ni da ye kwa aku ye pai lai ni pye ni do ye a pya ni de li ai do chan na de ain go sin ya de ain go ye a thu lo a ni de ai do mi ye than yang si bwa phit bi bo kwa ha ye than ta ma li ko ta jo yi mi ye patan sat ga myo thi ba la bi bya ha ai do ba ma me twei we ma ni ne ma tei ma saung bain maung li ne than mi do byo ကပြကားလေးရကြတော့ဒီဇိုင်းတမျိုးလေးပေါ့เนาะအဲ့ထက်မှာကိုပြေးပါမယ်ကိုဖွေးပါမယ်ကျွန်တော်ပါမယ်ပေါ့เนาะအဲ့ထက်မှာကိုပြေးရတော့ဘုံကြောင့်တော့ကပြရပေါ့အရန်ရိုးအလုံးနဲ့တူတယောက်ရောက်တော့ဒါကိုပေါ်ရတဲ့များချက်လက်ဆောင်ညာချက်ကိုရန်ရက်ထားနော်ညာချက်ကိုရန်ရက်ရထားအဝေးရမယ်နော်မဝေးရများချက်ကစိတ်ဆိုးမှာအဲ့ဒီမှာကကျွန်တော်ကြိုက်တာကရန်ကုံမျိုးကနေပြီးရွာရောက်လာတယ်ဘာလို့ခ
နေပြီးတော့စိတ်ဝင်စားသွားတယ်အဲအဲ့လိုကြိုက်တာပုံစံလေးနဲ့ကြိုက်ထားတာပေါ့အဲ့တုန်းကကျွန်တော်ကအများချစ်တင်စားရပြောနေတာဗျဟိုအဲ့တုန်းကစကားတွေအခုပြန်ပြောမယ်ဟင်ဒီ line လေးမှာလွှင့်လွှင့်ရှင်းရှင်းနဲ့အားပေးပေးပါလို့ကျွန်တော်ပြောချင်ပါတယ်ယုံတင်နေတဲ့အချိန်မှာမကြည့်ပြလိုက်ရတဲ့ပိတ်သက်ကြီးလည်းအခုကြည့်ခွင့်ရသွားတော့ပေါ့遍遍的乱游拉西米可把这苦人都你要为了这个吃了为了跟着马在那西里都你要过了几个门路毕竟那的职业这个毕竟的路啊一月这段路上也谁管的心ကိုတိန်ထုံလိုက်တာနဲ့ဒီလေဟုတ်ပါရဲ့ခင်ဗျာကိုကျွန်တော်ဒီရေးလေးဘယ်မှာထည့်ရမလဲအော်ဒီအိမ်လေးကနေသွားလိုက်ကိုဘက်မှာရေးစီလေးရှိရယ်ပြည့်အောင်လာထည့်သွားလိုက်နော်နောက်ပြီးတော့အပေါ်ထပ်မှာသုံးရေးတွေရောနောက်ပြီးတော့ချိုးရေးတွေအကုန်လုံးလိုးနေတာကိုရယ်ခုနတောင်မှအန်တီဝင်းရေးချိုးတာတော်တော်လေးကိုဒုက္ခရောက်တာတာရယ်ကဲကဲကဲတော့
出来，出来，出来！你把，你把，呼呼，一个哪出来了？孟文摔跤的呗。孟文，这叫什么？哎，孟文，我他妈没来摔跤的来过。哦，好大呗。湖南人话，野炊烟呢，家家挨烂呢，都挨肥耶。特别是表露手臂了吧，看那嘛虾呢，长长的了吧，白肥耶。哦，我读，接触点嘛的过喏。下回来看，嗯。接触点嘛，老么的呢，都来太太点了，没玻璃片被来屋里挂。下回来，咱们去了吧。哦，下回来老么的玩呢不？这个几点嘛的，咱老在某些的别墅里过，到用太阳路的河北边被来过。别墅的姑娘理查的，他你帮我，你第二个的妈妈没过。好吧，兄弟。我今朝阿哥多阿得拉皮哦，我等朝内嘛，你不要老老话嘞。我没顾白了呢，我老老在咯，其他嘛嘞，我老孙喏今朝中午刚落嘛嘛。哦，哎，老孙爷，没老阿人你家老孙爷，我利用那个，不然呢，多老的，老阿得都不来，万老不包括。阿皮皮，没我嘞，我没被嘛哦，都没打起路来，万老万啥包括。万老就打路多噶咯，不然伢咯，别那的卡破皮他，干嘛喂？该多嘞，没被我夸大嘞，夸大嘞。OK， 皮，拉打了。给叫叫叫孟伟灿呢妈要打西部要你打屋里的西部打六家打六打六哈大舅啊不算你为你的妈的踢爆了啦踢爆的没黑没等你啊踢爆比踢了妈股都别逼着变了啦咦不如别打来过现在吗第六个，还培养片们欧尼个呀，都一瓜布的不太硬啊，一出来那样个，生来做一高压的的，阿拉不太有多阿路，木木的冰冰来的。我听表话人哦，阿一个做一啊，你领阿炒菜了大麻瓜，好怕瓜呀！好大的毛大脚哎，阿一来做路桥，明天都变化路线，你吃点恁娘当路亚了不？阿第六刚刚比赛没吃米牛，就那么啥子嘛乌呀？比如你们要叫那不老白吃吃，第六秒不能用那种白菜叫，都免必须用么地样苦辣呗。那第六秒不咋秒一嘞，叫那么啥不也行呢？好的，大家老爷们，卤煮了啥里点高木卤来呗，啥里点素吃到那多，啥里点高那卤啊吃到高那卤卤呗，可以选一道卤呀。哎吧哥，俺家嘞忙大叫卤俺里点功夫，面中比手好。都吃你的吃土，面上没色啊！可有哪能表面的吧？卤煮啦，谁人拿高木卤的？谁人拿干皮的？谁人拿高盐干高嘛？啊，够不着的。他轻易不吃对呀？哎，你得轻的贵喽，就拿这块一样嘛嘞。哈，哎，你得轻贵了，包多少路啊？老表，大舅，没卤你的等的是，看哪里那别多麻瓜？好啦，哈，王大爷他瓜。忙大交易，没路安尼的位嘞，面上变比较，没吃的吃多年嘞，面上帮我把这一路，出张背来把的瓜，背也是那皮瓜子呀。想了呀，你妈的，你还真养不了。爸嘞，你过大脚又拉尿你了啦？都我下午请一个，等你哩，等你比如变了嘛不？过大脚又喊你出道了，操烂的鞋当洗多一下，当你表的我没变没穿。我真的比两片老板那么对吧？哈，我大脚有俺用的哈，都定位么？别别样，就差被下马呗。我没说你来包我了呗，都来给我下被马不？都年都变老板这一路呗，俺受得了吗？哈，都变老板吧哈，谁知呀？你家马一呗，老板哈，莫来瞅着没？喏，俺就变啊，老板他。
Hey, mana jauh? Adik ni kelihatan lebih tua ye. Kita nak cepat ni lebih cemar dek. Ni yang ni lebih sih. Ada dia utara dia pihon lu. Macam ni kan? Macam ni, Shelly. Yang mana cang umian? Besar sini ni ada. Oh, memang ada kuai. Wei melu malah dia na. Dulu ni utara dia tengah sini ni ada bomba. Kalau ni nak lu pihon lalu sini, terus dia dua utara dia tengah sini lu bila lu. Tuh ni secara ni secara ni. Ini dia ada bomba. Mem. Kau nak lu soye le? Cang umian mu ada. Saya mau lepas ni tiang ni. Saya mau tinggal di sini, tuh ibu tuh cium saya, kuda lami saya, biru lami saya. Siapa lah yang kalau tuh cium saya? Jadi mana? Ayah tengah je puasa ni, apa lah bida aku? Nai yang mana? Apa lah bida? Okay, dah tu ini memang yang. Mana dia tengah lusi lah mahu. Tapi ni ada pe ini memang itu. Jojo ni nabi kau ni lah, siapa dia tanya? Siapa? Tuh tengah lawa ni, tuh tuh lah ni di mana ni? Deh, ni yang yang bim, dia. Okay, dah tu ini bida. Oh, mana jadi? Eh, ada ni dek, kalau dok bido alu sih, min nak lagi dok, min lepai sana juga. Okay, okay. Bu bawa dong lah, jono. Si bobo ni bawa dong lah, ni bawa dong. Siapa, siapa dong? Siapa dong ni dek, gua jadi dah ni suih. Dia gua mah, gua gua ngau ni aku jalan ni. ลูกสาวอีหยาไหนเนี่ยไอ้กูกูกูนี่เอาอยู่ยังไม่รู้ว่ามันชิ้นพี่นี่โอ้ยเดี๋ยวลูกบาลอะไรเนี่ยยังกูจะมาคนนี้ยังกูกูกูไม่รู้เป็นเด็กเอลี่ตัวหูเวลาไปรอไอ้มาเนี่ยเสียใจเด็ดใจจนเศร้าเลยเนี่ยไอ้ลูกสาวยังเสียใจหนักเลยมาพี่ไหนมาอยู่ไอ้ลูกที่เศร้าสุดละที่เขาคงจะนู่นนั่นสิลูกชิ้นเดี๋ยวเรามาหมดอ่ะพี่ลูกชิ้นเลยจ้ะเนาะจากเงินที่มาเปลี่ยนเตี้ยมาสุดละเชิงเลยมาพี่ไหน เออดีอะก็ได้มาแบบนั้นติ้นติ้นเนี่ยนี่อะไรมาติ้นติ้นตัดดีตลอดหมดติ้นติ้นเนี่ยสีนู้นเนี่ยฉันว่าเนี่ยสงสารไปว่าละที่รู้อย่าอู้ไปยังกว่ามาสวยอย่างนั้นจะยังไงยังกว่ากันตานะฮะที่รู้ฉันว่าเงี้ยว่าดีอะก็มาเนื้อผู้เลยสุดหรอดีอะก็ตั้งใจพิจารณาดีอะก็มาเป็นเจ้าของชาวพิษามาแค่ตัวแค่นี้นี่อย่าตัวตั้งใจจะจูดจ้าจริงเลยอ่ะนี่อย่าเลิกว่ะตั้งใจจะเนี่ยสงสารเราเปล่า จริงหรอลิสถานนี้เราเปลี่ยนยังไงบ้าไทยโอ้บ้าบ้านนี้เปลี่ยนเลยคุณอะไรรู้เปลี่ยนเลยเด็กโอ้เอ็งกี่สายโอ้อะไรจริงหรอตรงนั้นที่กะโอ้เชียงยาวมาเลยเนี่ยพี่เราอุ้ยรู้จริงนะตรงนั้นมีอะไรใช่ไหมลิโอ้เมื่อคืนนี้ได้ไปแต่ใกล้ๆนั่นท่าใดดีกะฮ่าฮู้รู้แล้วกว่าเอ็งอันนี้หุ่นเราได้ไหมยังไม่รู้เพื่อนทำจามีอ๋อฮู้รู้ว่าเอ็งอยู่ที่ยามาเจ้าหรือไงอาจารย์มาใช้มือมือชี้ดีละ ยี่ห้อโรนี่ยังกองมีอยู่นะอุตัยบุญยานเนี่ยเสียโรนี่ยังบุญยานเนี่ยกดดีเลยเออถ้ายี่ห้อยังกองนะฮะกองเอาละพอไปจีนเออเออเออจำยูโรมันทำอะไรกันเออไอ้เรื่องนี้พี่ตาลุชิฮะจะเล่าเลยฮะฮงบุรีบาลีปีบีบีบานะอ๋อเบี้ยมาบอกว่าเนี่ยเนี่ยบุญยานใหญ่มีเนี่ยเดียวดูไปบอกว่าอ๋อสุดตาจีอ่ะ มองมิสูดยอดเลยเสียดนาเก่าอย่างกังกังมิสูดสักครับตัวเดียวมันเวลาก็เสียดยาลาบีสูดหรอแกจะได้รู้ว่าลูกสาวนี่เป็นเวลาจีดีตัวมาที่รู้คุยมิวยาแกเป็นเช่นว่าเอ๊ะอะไรเสียจอดจีบจะไปได้จีดูดีอะไรน่าเสียดเลยโอเคจ้าเวลาก็ยาลาละก็เสียดสูดหรอไปเนี่ยเสียบีบุไปเล่าลูดีเลยมองตาจอ โอ้เจ้าเนี่ยช่วยเนี่ยอะไรเนี่ยอาชีพอะไรกูเนี่ยคนเดียวที่เราชีวิตอะโอ้เราลงตรงนี้ตรงนี้เราเว้ยฮะอะไรเต็มใจกันพี่ตัวมาวะเนี่ยมาจ้างกันมาบุกูเปียบีกว่ากูเปียบีง่ายกูประมาอู้ซงตั้มบุรีอาวาซูโมสุดแต่เชียงกุยเอาเมียนวาลุดูดีอาซีดีวาซูโมเนี่ยเปียงเงี้ยบ้าสุดแต่เชียงซีดีด้วยฮอริมวยง่ายดีเนาะท่านนั่นสวยไม่เปียบีบอกว่าเยอะ ถ้าส่วนจิโร่เนี่ยไม่เอาเราไม่ไหวบ่เนาะจิโร่เนี่ยไม่เอาเดี๋ยวเราไม่ไหวบ่เนาะจิโร่รู้จริงแต่ตีนี้ใส่ยาวว่าอะไรกับเนี่ยโอ้ดัชกุมิสุโอ้จิโร่กูจะใช้ยาวยาวกันแล้วต่อไอ้เนี่ยงานอะไรรู้ไม่ได้เนาะงานตัดที่อาซีดีกูอีกด้วยมันน่าเพียงโอ้เท่าเราดูดีเนี่ยสกับอยู่อ่ะไอ้อะไรกันซะเลยเป็นงานอะไรกันเฮ้ยกูงานตัดที่อาซีดีแต่เช่นของจริงเนี่ยไม่รู้ไม่ติดเบ็ดดิมเลยเนี่ยกูตาโจ้เย่ชิบบู
ara mene ne mya ne o che khan pi lo nga yee da da kwa eh da mai tachin ye a song bai li lo nga ma yee ya de yu min no ne ya ye set lan blue pi mai ma ma nga ma ti da ko me so yee ya le bya lwe ne ya o khat ne bya mi aku ne mya o taw mo de di ma chano ma pasat dai ne sa ya bi ai do chano ywa bian pi lo ne mya le o let thap pi yu lai yin ba so yin ne mya li ne chano ne pyo chwin sa paung ya le tadi bo bya ha ko lai da lai da lai da kwa ဆိုရင်ကျွန်တော်သွားမှာနော်အေးအေးအေးကျွန်တော်ရှင်းသွားမှာနော်ကောင်းပြီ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 
ha, udah ujung, ni kau lah biar. Jono ni mian utama udah jauh biar lah, jono pasal ni lepas lah deh. Oh, mana macam lucu ni, oh lucu suah sih macam jono ni mian utama. Ah, uli uzi bilu bilu, uli no. Oh, kau mesu ya lo, mian aja dia kita silo jengel deh, mana kau biar lah ni deh. Ah, ujung mah, mana macam lucu ni, oh sesat lah bilu, jono aku lo, lucu sah ni silo tua lah umai, si dah si ni tua si dah lah umai, ujung mah mana lah, ujung mah, uli mah mana lah. ไม่เอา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 ไม่เอ
အခုလေဟိုနင်းမြောက်လက်ထပ်ဖို့အတွက်ဟိုဦးလေးမိမရှာခိုင်းတဲ့ပတ်စံတိတ်နေစတယ်ပြောရလာပြီဦးလေးဟိုတရေကလည်းကျုပ်ပြီဆိုတော့ဟိုမိမလည်းကျွန်တော်လည်းအမြန်ဆုံးလက်ထပ်ပြီးပါနော်အိုးဟိုရွာထိတ်မှာလေဦးလေးဦးကျင်မောင်လည်းတွေ့ခဲ့တယ်ဦးကျင်မောင်လည်းပြောခဲ့ပြီးသားအဲဦးလေးကိုယ်တိုင်ဦးစီးပြီးတော့လို့နင်းမြောက်လာတောင်းပေးပါလို့မနေ့ကပြန်ကြားလာခဲ့ပါလို့ပြောခဲ့တယ်ဦးလေးကနင်းမြောက်ဦးလေးနင်းမြမင်းကိုစောင့်နေတယ်ကွာဦးလေးကလည်းနင်းမြကျွန်တော်ကိုစောင့်နေမှာပေါ့နင်းမြကျွန်တော်ကိုချစ်တယ်ကွာဟိုကျွန်တော်လည်းနင်းမြကိုရမ်းချစ်တာဒါနဲ့ဦးလေးဟုတ်နင်းမြဟင်ဘယ်ဆပ်ပြောမှန်းတော့မသိပါဘူးကွာဟိုမင်းစိတ်ခံနေတာနော်ဦးလေးကလည်းပြီးကြတဲ့အပတ်ကဟိုကောင်ဖိုးတာထောင်ကလွတ်လာတယ်ဖြစ်ဖြစ်တော့ပါကူဖိုးတာကြီးရက်နေပြီတော့သေးနေပါအောင်မေသေးသေးကွာထဲမှာငါဒါနဲ့ကင်းကွာတာတော်တော်ကြာပြီကွာဟုတ်တယ်ဗျာအဲ့အကြောင်းလေးပြန်တွေးမိကျွန်တော်တို့တကယ်စိတ်မကောင်းပါဘူးကိုဖိုးတာကြီးတယောက်တည်းခေါင်းခံသွားတဲ့အတွက်လည်းကျွန်တော်တို့ကျေးဇူးတင်ပါတယ်ဟာရပါတယ်ကွာမလို့ပါဘူးယောက်ျားဆိုတော့လှုပ်ရမ်းခံရမှာပေါ့ငါတခုမကြေနဲ့တာဟိုကောင်သားကြောင်ဒီကောင်အမြဲတမ်းရောက်ရောက်လာပြီးတော့ငါ့ကိုအမြဲတမ်းဒုက္ခပေးတယ်ကွာဟုတ်အဲ့ကောင်ပါမနှင်းများနဲ့လက်ထပ်ဖို့တဲ့ညွတ်တက်ပြီးငွေသွက်ရှာတယ်ဗျာ။ဘာ?ဒီကောင်ကနှင်းများနဲ့လက်ထပ်ဖို့ဟုတ်လား။ဟုတ်တယ်။တနည်းပြည့်ငွေစုပြီးပြက်လာမှာတဲ့။ဩ။ငါ့ကိုအမြဲတမ်းဒုက္ခပေးခဲ့တယ်ကော။ဒီတစ်ခါငါလည်းပြန်ပြီးတော့ဒုက္ခပေးရတာ။မင်းတို့မယုံရင်စောင့်ကြည့်နေ။ဒီကောင်ဒီတသက်နှင်းများကိုဘယ်တော့မှမရစေရအောင်။မှတ်တာ။เนี่ยรู้မျောနေတာတော့ချစ်လုံးမဟုတ်ပါဘူးကိုဖိုးတာတည်ပါလေနင်းမြတာကြောက်မျောနေတယ်ဆိုဟောရကိုဖိုးတာရတည်ပြီးသားနင်းမြမျောနေတဲ့တာကြောက်ဆိုတဲ့ကောင်ကဒီတသက်30နှစ်နေရလို့ရွာကိုဘယ်တော့မှပြန်လာမှာမဟုတ်တော့ဘူးเนาะငုံတာအမီးပေါက်ရင်ပေါက်လာတာကြောက်ရွာကိုဒီတသက်ပဲတော့မှပြန်လာမှာမဟုတ်တော့ဘူးအရှင်းဘူးမဟုတ်ဟာခုတ်ဘူးဗောနင်းမြရဲ့ဟောရကူဖိုးတိုင်ရနင်းမြလေးဟိုးရင်ထဲကချစ်ကြိုက်တယ်ဆိုတော့နင်းမြသိရမလားအဲ့တော့ဘုံကျော်တာကျော်ကိုညှော်နေမဲ့အစားနီးနားမှရှိတဲ့ကူဖိုးတိုင်ကိုချစ်လိုက်ပါကူဖိုးတိုင်နဲ့အကျိုးမြေလိုက်ပါအဲ့နင်းမြအရှင်းဘလို့ပြန်လာလဲအော်ပြောလို့မရတော့ဘူးငယ်ငယ်လေးနေငယ်ငယ်လေးနေကျွန်တော်မတရားပြောင်းလိုက်တော့ကျမ
ถ้าเกิดตุ๊ดตามมาตุ๊ดซาบนาเพียนหาเลยตุ๊ดวิญญาณมิ้งโอ้เศร้าหนีมาบ้างวะ